Alome in a Sunday. In a Sunday, they are by Champion de Piashin. The mother that don't change of the Chico Buzo, whom your man chop Rojabaso. Nemo Dada Begawado Arahado Nama Dambo Dada Nemo Dada Begawado Arahado Nama Dambo Dada Namo Dada Bhagavado Arahado Nama Dambo Dada. Nendo dinami alo ninglava dine tha mesada kune shilava Salia Sanini Bona. Udorime Pramasen Samina Tia Nesane who do Tinga Nedida. Yao Tinakama, Tinsia, Yashi Dia Mono. Tonan La Dine of the Bokan Yard Anabana Tilabe. Ilida King since the Niland we have. Did the Budem Hobu. Amyamya Shide Surabu, E. Yambono, Lila Tene, Pido, who Chinure Poguri Tema, Dudin Chine Poguri, Pagom Parliament. Baja, Dudin Chinade, Dudin Chine, Bajo Yamamu, Sally Pibono, the Arab, a good Dudinga Nedida. Dudin Madawin, Dudin Bedebi, Pramazo, Southie, Nipon, Dubia. Pablo. Alone, Nova Jira Bogori. Today, Cheney, Abilozo. Alone, Nella, who are loaded Dialozuma, Shiro, Yoye, Luigi. Tane Miami, who was in Miyabu, Pogum, no? The chosen South of the Dynamic, Tamasami. Don't just on a dame, Dilube, who are my dome, Tamis and the dome, Sunday people, no? Diluvio. The day, we are the Bogo river. Chindene, Pido Kilitabu, Kamba, Sijin, Lova Jida Bogori, Roda Jida Bogori, Moha Jida Bogori, Jimeswin, Lova Roda Mohari, Kamba Lare, Pido, Senyama, Minanjin, lose the Bogo, tell them Lida Bugo. There's a polish she must indeed. Upon she was in a map who are camp only, only Sanema, Messi Bonema. Pedro is a lot of building up. Oh, me and Dorogo Nina go. And the genius on the Dilube. Me, Doro Nina no. Nali, Nimu Dambu Tabi, the Alida. Nigaro Elum Hogu, a pomade Pogo. A pure made Pogo. A Pogo de Diao, the duty of Chimes with him. Easy Niginari, Tiaute, Ni Datlari, and I was Senyama, Nina. Pido Glida, Pesi the Jingo. Nebanada busy hot, Nebango, Jow, Pia Balo, Ido, Pure Jale Pogori Bono, Glida Suraga. Who are Pesida, go up Pesidina. Asaga Lugon. Glida will have business, you might get one. Glida Toto Jean, you might my year salary, show malare. We know that at the Shalom Bono, we know Kana woman, Glida, Opa Civil Pogo. And I'm China. I was in a Boama. Feel that Cassie can a fair job on Lemonade. Tiana will go to Kumala. Oh, Shimali, what I think Alaga, Piana Billo, Suban Poet, and Yamia Shikeri. Hello, Suban Kere Pogo, and Yamia, Neighbango, Yamop Yukeri. Who are Piono, Pion. Oh, Supan Maboni, the one I know. Through the long name Maboli, not one died the Michi, I see the arm you. Lose the Pogoa. I am a Jambia, Diagon, Minade, and a Shadamobu, Kilidaga, who Pesina. Sandra the Shalom, who Pesini the Kilidago, and Pesi Genes, the Jingo,
ကျင့်ရတယ်ကိလေသာဖြစ်စီတဲ့အကျင့်ကိုကျင့်နိဗ္ဗာန်ရောက်ချောင်းအကျင့်တစ်ခုပဲပေါ့ဒါကြောင့်ဒုတင်ကျင့်တာလည်းပဲနိဗ္ဗာန်ရောက်ချောင်းအကျင့်တော့ရှင်မကတ္တပကြားဖို့မှာပေါ့ဝါရတဲ့ကာလကဘဒုမောဒရာမြတ်စွာဘုရားလက်ထက်မှာဒုတင်73ပါးစလုံးကိုတဘာတဲ့မုံတော့ဒုတင်73ပါးရှိတယ်73ပါးစလုံးကိုတပြိုင်နက်ကျင့်နိုင်တဲ့ပုဂ္ဂိုလ်ပြပါလို့မလို့တို့မလို့ချမ်းသာလေးတရားခက်လေးဆင်းရဲတဲ့ပုဂ္ဂိုလ်ကမုံမတိတိနေနိုင်တယ်ချမ်းသာတဲ့ပုဂ္ဂိုလ်ကမုံမတိတိနေဖို့မလွယ်ဘူးပြားနဲ့တွေ့တယ်တခြားမမေးဘူးဗျာကိလေသာဖြစ်စီကြောင့်အကျင့်ဖြစ်တယ်ဒုတင်ကိုဘယ်လိုကျင့်ရမလဲဒုတင်ကျင့်ရခက်တဲ့နော်များလဲများတယ်နော်ရှင်ဗျာဘယ်လောက်ခက်တယ်ဘယ်လောက်များတပြီးတော့လောက်နိုင်ပါတယ်ကိလေသာကင်းကျင်တဲ့ပုဂ္ဂိုလ်ကိုဗျအဲ့ဒါကြောင့်ကိလေသာတွေကိုဖြစ်စီတဲ့အကျင့်ကိုကျင့်နေတာပဲပြီးတော့အောက်ထအပ်တဲ့ဝိရိယရှိခြင်းကျင့်တဲ့ပုဂ္ဂိုလ်တွေဒုတင်ကျင့်ရတယ်မလို့ပါတယ်ဒုတင်73ပါးပြလိုက်ပြင်းဒီပြင်းကြောင့်နဲ့ဘဝဖြတ်တဲ့ပုဂ္ဂိုလ်တွေဒုတင်ကျင့်ကြည့်လာတယ်ပြင်းဖို့တောင်ခြင်းမရှိဘူးပြီးတော့တက္ကတို့ပြုစုလုပ်ကျွေးလွယ်ခြင်းဒါဘုန်းကြီးနဲ့ပြောတာပေါ့နော်ဘုန်းကြီးနဲ့ပြောမယ်ဆိုရင်တက္ကဓမ္မတွေကဆောင်းကောင်းဝေယဝိသကိုလူတန်းပေးကမ်းတယ်ဟိုလိုချင်တဲ့တရားလိုချင်တယ်ဆိုစိတ်မှမရှိတော့တာဘာပဲလူဗျာအကောင့်လေးကြီးပဲဖြစ်နေတော့လေတက္ကတွေကပြုစုရတာလွယ်တယ်တဲ့ချုပ်ချန်တာကိုချွေတာတာကိုဒါကြောင့်မို့တက္ကတွေပြုစုလုပ်ကျွေးလွယ်ခြင်းအစရှိတယ်ပုံကြီးစုနဲ့ပြေဆုံးစေဖို့အတွက်ဒီနေရာမှာတက္ကနေနေရာမှာပေါ့နော်အဖေအမေစထုတ်ကြည့်လိုက်သာသမီတို့ပြုစုလုပ်ကျွေးလွယ်ခြင်းအလိုနဲ့လေဟိုကဆိုလူကျင်တာမို့တရားဆိုလူကျင်တာမို့ပြီးပါပြီးတော့ရောက်လွယ်တယ်ရတာလေးနဲ့နေတတ်တယ်ဒီလိုမိဘတွေကိုဆိုရင်သာသမီကပြုစုရတာလုပ်ကျွေးတာတိတ်အဆင်ပြေတာပဲတချို့မိဘရဲ့လို့မဟုတ်ဘူးဒါမျိုးငါမစားဘူးကိုမျိုးငါမစားဘူးတတ်နေတဲ့သာသမီဆိုရင်အဆင်ပြေတာပေါ့မတတ်နေတဲ့သာသမီဆိုရင်ငါအမေရလေငါအဖေရလေမျက်နှာမငယ်ရအောင်ဒေါသမထွက်ရအောင်အကုသိုလ်ပြအောင်မဖြစ်ဘူးချစ်ချုပ်ပြီးကျွေးတာလေကြာတော့လေလောဘတဏှာညင်းနေပြန်ဒါဆိုမစားတော့ဘူးနော်ဒါဆိုမစားတော့ဘူးနော်မင်းမသိဘူးလားငါဒါမျိုးမစားဘူးဆိုတော့လောဘကြီးလာတယ်ပြီးတော့မတိမ့်နေနိုင်ဘူးဒါပေမဲ့ဒုတင်ကျင့်တဲ့ပတ်သက်ပြီးကျင့်သုံးတဲ့ဆိုရင်တော့သာသမီတွေပြုစုလုပ်ကျွေးရတာတိတ်လို့ပူတာလေတောင်းမြန်ကြည့်ပေါ့ဒီပါတို့ပြုစုလုပ်ကျွေးလွယ်ခြင်းတချို့သာသမီတွေတိတ်ကြီးများတာပဲအမေဒါမစားဘူးအဖေဒါမစားဘူးမဆိုင်ဘူးပေါ့ဒါပေမဲ့တဏှာနဲ့ချစ်ချတော့လေအပြည့်ဆိုတာဖြစ်မခံဘူးအမေဆိုတဲ့ပုံကသူကငိုက်ငတ်ခံပါတဏှာဒါလေးစားခါကျရင်တဏှာတော့တဏှာစရာကောင်းတယ်လောဘကြီးအလမီသိတဲ့သာသမီဟိုမှာဟိုလိုချင်တယ်ဆိုတဲ့အတ္တကြီးတဲ့သာသမီတွေရပြီဆိုရင်အမေဆိုတဲ့ပုံကချုံမကြီးလုံးလုံးဖြစ်တယ်သူရဲ့ယောက်ျားတွေချရတာတစ်မျိုးသူရဲ့သမီးတွေချရတာတစ်မျိုးသူရဲ့သားတွေချရတာတစ်မျိုးသူတို့တော့မှချက်ဖို့မေ့နေတာသူတို့စားတာငါစားတာပေါ့လေမလို့သူတို့မလွယ်ဘူးဒါပေမဲ့လူတင်နဲ့ပတ်သက်ပြီးကျင့်နေတဲ့သာသမီဆိုရင်မိဘတွေကလုပ်ပြတာသိကြတာပဲတကယ်ချင်းတဲ့ဒီတိုင်းပဲနော်လူတင်အကျင့်နဲ့ပတ်သက်ပြီးကျင့်ပါကျင့်တဲ့တွေဂုဏ်ကျေးဇူးတွေပြည့်စုံလာလိမ့်မယ်နော်ပြည့်စုံစေခြင်းကျုံးပါသီလရှိပြီးသောသူသည်အဲ့ဒါကအထူးပြုတာလူတင်ကျင့်ကိုကျင့်တဲ့ပုဂ္ဂိုလ်ကသီလရှိမှသီလမရှိကျင့်လို့မရဘူးအဲ့ဒါသီလနေတာသီလခံ special ပြောခဲ့တာနဲ့တော့မဟုတ်ဘူးသီလမပြည့်စုံရင်ဘာမှကိုစင်မပြေဘူးခင်ဗျာတာမန်ဒါနလေးလောက်တာမှသီလမပြည့်စုံရင်အကျိုးပေးကိုတားခတ်သွားတယ်လူကံပုဂ္ဂိုလ်တွေကတန်ရှင်းတာမှန်မယ်လူရှင်ပုဂ္ဂိုလ်တွေကမတန်ရှင်းဘူးဆိုရင်ဘမဟုတ်လူရှင်ပုဂ္ဂိုလ်တွေကတန်ရှင်းတာမှန်မယ်လူကံပုဂ္ဂိုလ်တွေကမတန်ရှင်းဘူးဆိုရင်အကျိုးပေးကိုခတ်သွားတာအဲကြောင့်သီလရှိပြီးတော့သူဒီလူတွေအကျင့်တွေကိုဆက်လက်ပြီးတော့စောင့်တည်ကျင့်သုံးသင့်ပါတယ်အဲ့ဒါကြည့်သွားဖြစ်သီလနဲ့ပဲခြေနှံ့နေတယ်လူတွေကိုလည်းကျင့်အောင်ရှင်ဗျာလူတွေဆိုတာဘုန်းကြီးလုံးမဟုတ်ဘူးလားဒီလိုတော့လူတွေလုံးလို့ရသလားမပူပါနဲ့ပြုသင်တယ်ငါတို့လုံးလို့ရတဲ့လူတွေရှိပါလားဆိုတာသိလာပါလိမ့်မယ်နော်အဲ့ဆိုလူတွေစောင့်
ဆောက်တည်တဲ့လားဆောက်တည်တဲ့မူလားဆိုတာသိရောပေါ့ကိလေသာကင်းခြင်းနဲ့ဆိုတော့ဆောက်တည်နေတာပေါ့လောဘကင်းခြင်းနဲ့ရတာနဲ့ရောင်းရင်းခြင်းနဲ့ပြီးတော့မပြင်းမရင်းနဲ့ဘဝဖြတ်သန်းခြင်းနဲ့တယောက်တည်းနေခြင်းနဲ့လူတင်ခြင်းနဲ့မှန်တယ်ဗျဒီနေ့တစ်ချိန်ချိန်ကြာရင်လေကိုတယောက်တည်းနေရမယ့်ချိန်ရောက်လာလိမ့်မယ်မပူနဲ့ကိုနာမှာ24နိုင်နေမယ်လို့ဆိုတော့မရှိဘူးတခြားမိဘတွေကိုသာသမီကဘယ်လောက်ပဲချစ်ချစ်သူတို့ကအလုံးလုံးနေတဲ့ဆိုရင်နာစနဲ့ထိုင်ထားလိမ့်မယ်သို့မဟုတ်အိမ်ဖော်နဲ့ထိုင်ထားတယ်နော်အဲ့ဒါကြောင့်တယောက်တည်းနေတတ်တဲ့အချင်းကိုကျင့်နိုင်ဖို့အတွက်လူတင်လေးကိုစောင့်တည်နေတယ်ပေါ့နော်လူတင်စောင့်တည်တဲ့ပုံနဲ့ပတ်သက်ပြီးတော့နေပူပါတယ်1989ကမိတယ်လူတင်စောင့်တည်ရခြင်းကြို့ဟုတ်ပြီစောင့်တည်တဲ့တော့ဟုတ်ပါပြီဘာကြောင့်စောင့်တည်ရမှာလဲမင်းကဒါငါလုပ်ပါပြောတယ်ဟုတ်ပြီငါလုပ်မယ်ဘာရမှာမို့လို့လဲဒီတိုင်းပါပဲလူတင်စောင့်တည်နေပါတယ်ဘာဖြစ်လို့စောင့်တည်နေတာအကျိုးရှိလို့လားအကျိုးမရှိလို့လားဆိုတာသိရမှာပေါ့နော်အလိုနဲ့ချင်းရောင်ရဲလွယ်ခြင်းကိလေသာကိုဖောင်းပါစေခြင်းစိတ်ရမှနေနိုင်ခြင်းကိလေသာတွေကိုဖြစ်စီတဲ့အခြင်းကိုကျင့်ခြင်းအားထုတ်တဲ့ဝိရိယရှိခြင်းဒကာတို့ပြုစုလုပ်ကျွေးလွယ်ခြင်းပြင်ပကိစ္စနေခြင်းပေါ်ပါတော့အတမွေးကိုရှိခြင်းစရှိတဲ့ပုံကြည့်စုဆိုတဲ့ရည်စင်နဲ့စေကြောအပိတာဖြစ်တဲ့အတွက်တန်ရှင်းအောင်လုပ်ပြီးသားဖြစ်လို့တဲ့လူတင်စောင့်တည်ထားတဲ့သူရဲ့သီလသိစင်ကြတာပဲသီလစင်ကြမနဲ့တော့ပါဒါပေမဲ့ဒုတိယဆောက်တည်လိုက်တဲ့တည်းနဲ့သီလကိုဆင်ညာလုပ်เสียမလို့တော့ဘူးတဲ့အလိုလိုစေကြောတတ်ရှင်းပြီးသားဖြစ်နေတယ်နဲ့ဆောက်တည်ထားတဲ့ဒုတင်အချင်းတူဟာလည်းပဲပြည့်စုံတယ်ဟုတ်တယ်ကိုကတစ်ခုတည်းတစ်ခုပေါ့နော်တစ်ခုဆောက်တည်တယ်ဆိုအဲ့တစ်ခုတည်းသိတဲ့ဖြစ်เสียလို့တော့ဘူးတဲ့ပြည့်စုံသွားတာပါပဲတော့သီလစင်ကြပြီးဒုတင်ချင်းပြည့်စုံနေတဲ့အတွက်ရှေးသူတော်ကောင်းတို့ရဲ့ဥစ္စာဖြစ်တဲ့အရိယဝတ္တတရားမှလည်းပဲတည်တယ်သူတော်ကောင်းပုံစံပေါက်သွားတာတကယ်တော့သူတော်ကောင်းဖြစ်သွားတာပါပဲနော်လေးနောက်ဆုံးမှာတဲ့ဘာဝနာမှာပျော်မွေ့ခြင်းဆိုတဲ့သုဒ္ဓအရိယဝန္တတရားမှာတည်ခြင်းကထိုက်တန်ခြင်းအကျိုးရှိပါတယ်ဒါလည်းပဲမေးထားဖို့မေးဖို့တယ်နော်စာပုံမှာလူတွေစောက်တည်တယ်ဘာပြောရမှာလဲအချက်လေးချက်ပေါ့နော်1005ကမေးတယ်စာမျက်နှာ130လူတွေစောက်တည်တဲ့လူအဲ့ဒါကြည့်တော့ပဲလူတိုင်းတော့မလွယ်ဘူးစောက်တည်တဲ့လူပြောတာလေမြတ်စွာဘုရားရှင်ကနေပြီးတော့တဲ့လာဘတက္ကရာစတဲ့လောကာမိတကိုပယ်ဆုံးချတယ်လာဘဆိုတာဥစ္စာကိုလူကြည့်တက္ကရာဆိုတာကြော်ကြားနေတာသူကိုပဲပြထင်ရှားကြော်ကြားမှုတိတ်နေမို့လာဘချမ်းသာမှုကိုလူကြည့်တယ်ဆင်းရဲကြတယ်လားမေးဆင်းရဲကြမှုချမ်းသာတယ်မင်းကွာနာမည်မကြည့်ပဲနဲ့လူသိမခံမဲ့နဲ့ဘသူမှမသိမဲ့နဲ့နေမလားသမုတ်လူတိုင်းသိအောင်ဒီကျူးသားမှာလူတိုင်းသိအောင်ကျူးသားတာအဲကြောင့်ရုပ်ရှင်မင်းသားဆိုရင်ရုပ်ရှင်မင်းသားလိုက်အစိုးရဆိုရင်အစိုးရလိုက်သူများတဲ့တာအောင်ကိုကျူးသားရတယ်သူများလာမှမတိုင်ကြော်စောင့်မှုပဲရှိပါအဲဒါကြောင့်ပြန်ဝဲရမှာဆိုရင်လေပရမတိစင်ပြန်တယ်ဒုတိယတိစင်ပြန်တယ်ပရမတိစင်မှာကျူးသားတယ်လို့ဒုတိယတိစင်ကြောင့်ပို့ကျူးသားတယ်ဘာဖြစ်လို့ပို့ကြိုကြောင်းအဲ့ဒါကိုအောင်မြင်တဲ့ဘောမှာပေါ့နော်ဒါကြောင့်မို့လာဘဥစ္စာနဲ့ပတ်သက်ပြီးလိုချင်တဲ့ပုဂ္ဂိုလ်သက္ကာရကြော်ကြားခြင်းတဲ့ပုဂ္ဂိုလ်နော်အဲ့ဒီပုဂ္ဂိုလ်တွေကလောကမိသားကိုပယ်ဆုံးထားတယ်မချမ်းသာခြင်းဘူးမကြော်ကြားခြင်းဘူးဆိုတဲ့ပုဂ္ဂိုလ်နဲ့ကိုယ်နဲ့အသက်ကိုမကွဲခြင်းမရှိဘူးခန္ဓာကိုယ်ရဲ့အသက်ရဲ့အားမှတန်ဖိုးထားဘူးတန်ဖိုးထားဆိုတာစိတ်မကက်မဲ့လောက်တာပြောတာမဟုတ်ဘူးနော်ကုသိုလ်လုပ်တဲ့အခါမှာဒီအသက်နဲ့ဒီခန္ဓာကိုယ်စေထားလိုက်တာအသက်တေးပါစေခန္ဓာကိုယ်ကျိုးရင်ကျိုးပါစေပဲ့ပါစေပါပါတယ်အသက်သိခံပြီးတရားကျင့်တဲ့ပုဂ္ဂိုလ်တွေခန္ဓာကိုယ်ပြည့်စည်ခံပြီးတော့တရားကျင့်တဲ့ပုဂ္ဂိုလ်ရှိတာပေါ့ဒါပေမဲ့ကိုယ်တော့ဖြစ်ချင်မှဖြစ်မှာပေါ့နော်အဲကြောင့်ကိုယ်နဲ့အသက်ကိုမကွဲခြင်းမရှိဘူးခန္ဓာကိုယ်နာကျင်မှဆိုလို့သမုတ်အသက်သိမှဆိုလို့တရားမကျင့်ဘူးဆိုတော့ဒုတိယဆောက်တည်လို့မရဘူးနော်အဲကြောင့်ပြင်ပမဟိတဥစ္စာကြော်ကြမှုကိုလည်းပဲမေမောဒါမရှိရဘူး။နှစ်ကိုယ့်ရဲ့ခန္ဓာနဲ့အသက်ကိုလည်းမကွဲလို့မရဘူး။ဒါလည်းဖြစ်တင်တာပဲ။ခန္ဓာကိုယ်နဲ့အသက်ကိုမကွဲနေပြီမဲ့လေကိုယ်ကငဲ့တာပေါ့နော်။ဒါပေမဲ့ခန္ဓာနဲ့အသက်ကငဲ့ဘူးလေ။ကျိုးစရှိကျိုးတာပဲကဲစရှိကန်းတာပဲ။နောက်ဆုံးသေစရှိသေတာပဲဗျာ။ကိုယ်တော့ဂိူးဆက်လဲရတာဂိူးဆက်လဲရတာခံခွဲလေးလို့ပေါ့နော်။ကြောက်ွက်မှာဆိုလို့ဂိူးဆက်လဲရတာ
ဘလောက်ပဲဘေးဥစားဆိုင်နှစ်တွေကြာလာတဲ့အခါမှာဟောင်းနှွမ်းပြီးပြည့်စည်တတ်တာလေဒီခန္ဓာကိုယ်နဲ့ဒီတိုင်းပဲလေဒါကြောင့်မို့တရားနဲ့ပတ်သက်ပြီးကျင့်တဲ့ပုဂ္ဂိုလ်တယောက်ကခန္ဓာကိုယ်မမောလို့မရှိဘူးအသက်ကိုတန်ဖို့မထားဘူးဆိုရင်တော့ကျင့်လို့ရပြီဒါပေမဲ့တော့နိဗ္ဗာန်ကိုမြင်ပေါပြုနိုင်ရတဲ့ဥပဒနာဘာဝနာကိုပြည့်မြောက်ပြည့်စုံအောင်ကျင့်ကြံလို့တူတာနိဗ္ဗာန်လိုချင်တယ်မဲ့ဖို့ရအောင်လုပ်မယ်ဆိုတဲ့ပုဂ္ဂိုလ်တွေသုံးရအောင်နော်သုံးမျိုးပေါ့လောကီစီစဉ်ဥစ္စာယေဒနာကိုလည်းဆွနိုင်ရမယ်ပြီးတော့ခန္ဓာကိုယ်နဲ့အသက်ကိုလည်းပဲဆွနိုင်ရမယ်ဆွတဲ့နေရာမှာကြောကြားခြင်းလို့ဆွတာမဖြစ်စေရဘူးဇံရခြင်းလို့ဆွတာမဖြစ်စေရဘူးခန္ဓာကင်းရဖြစ်တဲ့နိဗ္ဗာန်ကိုမြတ်မောပြုခြင်းတဲ့စန္ဒရှိပါကျိုးရှိတယ်တိုင်းပြည်နဲ့လူမျိုးကောက်ွယ်မဲဆိုတော့အသက်နဲ့ခန္ဓာကိုဆွထားတယ်ပြုတ်တယ်ရှိတာပဲနိုင်ငံတိုင်းမှာရှိတယ်ကိုယ်နိုင်ငံမှာပဲရှိတာမဟုတ်ဒါပေမဲ့သူတို့ကဘလောက်ပဲဆွနိဗ္ဗာန်မရဘူးဘာဖြစ်လို့ရည်ရွယ်ချက်ကိုမတူဘူးဒီပုဂ္ဂိုလ်ရဲ့အသက်ကိုဆွတယ်ခန္ဓာဆွတယ်ဆိုတာရည်ရွယ်ချက်ကတိတ်မြင်ပါတယ်နိဗ္ဗာန်ကိုမြင်မှပြုနိုင်ရည်ဆိုတာကလောဘဒေါသကင်းပြီးတော့နောက်ထပ်မတရားဖြစ်တဲ့နေရာကိုတွားဖို့ရည်ရွယ်ထားတာအဲကြောင့်ရည်ရွယ်ချက်မတူဘူးတချို့ကပစ္စည်းဥစ္စာဆွတယ်တချို့အသက်ဆွတယ်ဘာအတွက်လဲသားကိုချစ်လို့သမီးကိုချစ်လို့ဩသားအနေမကောင်းဘူးနေမကောင်းတဲ့သားကိုလေစိတ်ကိုတဲ့အခါမှာဥစ္စာကုန်ရင်ကုန်သွားပါစေဆွတာဥစ္စာကိုဒါမဲ့သားအသက်ရှင်းစေခြင်းတချို့အမေတွေဆိုရင်ရင်းနေတဲ့သားပဲဖြစ်ဖြစ်မိထဲမှာကြံခဲ့တဲ့သားပဲဖြစ်သူ့အသက်ကိုစောင့်လို့ဝင်ခဲ့တယ်အသက်တင်သေးပါစေဘာဖြစ်လို့နှာနောက်ကိုလိုက်တာလေသားကိုချစ်လို့နှာနောက်လိုက်ပြီးတော့ဆွတဲ့စွန့်စားမှုဟာတကယ်စွန့်စားရမရဘူးအပယ်ကျသွားတတ်တယ်ဒါမဲ့တဏှာကင်းအောင်စွန့်စားမှသာနိဗ္ဗာန်ရောက်တာဒီတက္ကသိုလ်တစ်ခုမှာပေါ့နော်သင်တန်းတော့ပို့ချတဲ့အခါမှာသူကမေးတယ်ရဲတော်မသိတည်တော်မရဲမလားရဲရင်မသိဘူးတဲ့သိရင်ရဲမလားတော့ဖြစ်နိုင်ပါမလားအဓိကလောဘဒေါသမောဟလောဘဒေါသမောဟရှိပြီးရဲရင်တော့သိကြီးကြွားမှာပဲလောဘဒေါသမောဟကင်းကျင်တဲ့ဆန္ဒနဲ့ရဲရင်ကျင့်မဲ့ဆိုတော့နိဗ္ဗာန်ရောက်မှာပဲတရားကြည့်ဖျားမပြေခင်တရားမင်းသားဘဝနဲ့တောထွက်မယ်လို့ကြံတာအချိန်ပေါက်မနေဘူး။တွေ့စရာတွေကများတယ်။မဲ့စရာတွေရှိတယ်။သူတွေ့လုံးလို့မဟုတ်မဲလုံးလို့မဟုတ်ဘူးပဲ။ကိုမတွေ့လဲသူတွေ့နေတာလေ။ကိုမမဲ့လဲသူမဲ့နေတာ။ဖက်ခက်ထွက်လိုက်ပါပြီလေ။ဆောင်းနေကျင်းရတာ။အဲ့ဒီကျင်းတဲ့ခါမှာလေကိုနဲ့သက်ကိုလုံးဝမပြတ်ဘူးရှိဘူး။လာဘသက်ကာရငါကြော်ကြားခြင်းလို့တရားကျင့်တာလည်းမဟုတ်ဘူး။ပိဿဝကေငါ့ဘဝလေအနာခတ်ပြီးတော့လုပ်ကြွေးတာ။ကျင့်တာဖတ်ကြည့်အတော်လေးသနာကိုကောင်းဘူးဒီဘောလေးပုရုဇဉ်ဘဝနဲ့ဆိုတော့ဒီလိုပဲပြောရမှာပေါ့ခန္ဓာကိုယ်မှာရှိနေတဲ့မွေးခြင်းလေးတွေကျွေကြတယ်လေအဲ့လောက်ကြည့်ကိုကျင်တာဘာဖြစ်လို့ဆိုတော့ဒီခန္ဓာကိုယ်အစမဆိုင်ပုတ်သွားတာကျွေကြတာလေဒါပေမဲ့အဲ့ဒါရမှားနေတယ်ကျင့်ပါလားအမှန်တည်းကျင့်မယ်ပေါ့နော်မှန်တယ်ကျင့်မယ်ဆိုပြီးတော့ဘောဒီပင်ခြေရင်းမှာခက်လက်တဲ့ချိန်ကစပြီးတော့အသက်အသေးပါစေခန္ဓာသေးပါစေသူ့သားတွေခန့်ချောက်သွားပါစေ။ဒါဘယ်ညုဒဉာဏ်ကိုမရမချင်းဒီနေရာမထားတော့ဘူး။ကျင့်တာရတာပဲလေ။ဘာစိစိမှမဲ့တာမဟုတ်ဘူး။ဘာအသက်ကမှငဲ့တာမဟုတ်ဘူး။ဒါပေမဲ့ရည်ရွယ်ချက်ကနိဗ္ဗာန်နော်။အဲ့ဒီမှာတို့ဘုထုမှာတော့မဖတ်ဘူးပေါ့နော်။ဘုရားဆိုတဲ့ဇာတ်ကားမှာအဲ့ဒါလေးတစ်ချက်တွေ့လိုက်တယ်54ဘန်းနဲ့ပုံကြည့်ထားတာလေတချို့ဟာတွေကထေရဝါဒစာပေမှာပါတာနဲ့ထပ်လို့ကြားပြီတချို့ဟာထပ်လို့မကြားဆိုပါတော့ဗျာပင်စာဝဂီ9ဦးကထွက်ခွာသွားတဲ့အခါမှာဘုရားမင်းသားတယောက်တည်းကြံခဲ့တယ်အစာမစားတော့မူးတယ်ဘုရားတို့တီးထားတာကသူ့ဇာတာတစ်ဖြစ်ပြီးဘုရားမဖြစ်ခင်တမနဲ့မှာခန္ဓာတို့ဆုံးကိုထူတာလေသူ့ကိုယ်သူခန္ဓာကိုယ်ကိုပြန်ပြီးပြုပြင်ပြောင်းလဲတာတခြားကြောင့်မဟုတ်ဘူး
သစ္စာတရားကိုမသိဘဲနဲ့သိသွားရင်ရှုံးပါလေဒါကြောင့်ဘုရားကပထမဆုံးဓမ္မစကြာမှာဟောတာကဒွေမေဘေကဝအန္တာပပ္ပစိတနာနသေဝိတပါကတမေတွေရောဆိုင်ကာမေတုလောကီအာယုံကာမဂုဏ်ကိုလိုက်စားတာမျိုးလည်းပြောပါတရားကျင့်တဲ့အခါမှာလည်းအတ္တကိလမထခန္ဓာကိုပင်ပန်းအောင်လုပ်တာဒီသစ္စာအတွက်မဟုတ်ရင်မှားတယ်ဒုက္ခကိုတွေးခြင်းလို့သမုဒယပယ်ခြင်းလို့ကျင့်နေဆိုတော့မှန်တယ်အဲ့လိုမျိုးပဲနဲ့ဗျာရန်တန်ပြီးကျင့်ရင်လည်းဒုက္ခခန္ဓာမှာဒုက္ခခက်တာလေအမှားတစ်ခုကိုလက်ခံပြီးရှိသွားတာတရားလောက်အဲ့လိုမဟုတ်ဘူးမှားတာတွေ့ရင်တော့စွန့်တယ်ဒါဥစဉ်တော့ဗုဒ္ဓဝါဒမှာပါတာလေအဲ့ဒီမှာကြတော့ဗျာမူဝီလေဒီအဲ့မှာဒုစတာဆိုတဲ့တင်းသမီးအနားရောက်လာရှိတိုက်တာဘာလို့တရားကျင့်တာလဲပေါ့တရားရခြင်းလို့တရားကျင့်တာတရားရခြင်းလို့တရားကျင့်အသက်ရှင်မှရမှာလေအသက်သိရင်ဘလို့တရားရမှာလေဒုစတာပြောသိရင်တရားမရဘူးမှန်တာပေါ့ရှင်ဒီမှာတရားရတာလေအဲ့ဒါမှသူကတိုက်တော့အော်ဟုတ်သားပဲအဲ့ဒီမှာကြတော့ဒုစတာမင်းမြတ်နေတော့ပြောလို့သံဝေကဉာဏ်နဲ့တရားကျင့်နိုင်လို့သူကဘုရားဖြစ်တာပေါ့နော်ဘုရားဝါဒမှာထေရဝါဒမှာじゃအဲ့လိုမဟုတ်ဘူးဒုစတာပြောပေးတာမဟုတ်ဘူးလူပေးတာပဲရှိတာနော်ဒါကြောင့်မို့ကိုယ်နဲ့အသက်ကိုငကွက်မှုမရှိဘူးဆိုတဲ့ပုဂ္ဂိုလ်ဟာနိဗ္ဗာန်ကိုအောင်ပြုမှသာနာမှန်လောကီအောင်ပြုရင်နာမှသားတွေဆုံးမယ်သမီးတွေဆုံးမယ်နိုင်ငံတွေဆုံးမယ်လူမျိုးတွေဆုံးမယ်ကြက်တလောက်ဆုံးဒါဆိုရှင်မြတ်မမြင့်မြတ်ဘူးလားအမြတ်တွေလုပ်ပြီးတော့မြင့်တာကိလေသာကင်းခြင်းမကင်းခြင်းကိုပြောနေတာပေါ့အမြတ်တွေဆုံးတဲ့နေရာမှာကိလေသာကိုကင်းခြင်းနဲ့ဆန္ဒရှိရင်ကိလေသာကင်းတာကိလေသာကင်းခြင်းနဲ့ဆန္ဒမဟုတ်ဘဲနဲ့ချမ်းသာခြင်းချမ်းသာမှာပေါ့ကြော်ကြခြင်းကြော်ကြမှာပေါ့ဒါမသိရင်ပေါ့တချို့ကြတော့လေနိုင်ငံနဲ့လူမျိုးတွေစွန့်သွားတယ်သိသွားတာပေါ့ဗျာလာဘစိတ်ဆောင်စားတော့မရဘူးသက်ကာရကြော်ကြတာလူသားသိတယ်နာမည်မသိဘူးဒါပေမဲ့ကိုတွေ့တာနာမည်မသိတာလေသူတွေ့ကသန္တရမှာလဲနေမှာလေကိုကတော့သူ့ကွန်ပျူတာအော်ဘယ်လောက်ထိစိုးစိုးစံဗမာနိုင်ငံမှာဆိုရင်ပေါ့ကိုတော့အောင်ဆန်းနာမည်လုံးကျန်တာလေသူသိသွားပြီနာမည်မသိဘူးဘုရားကနာမည်သိတာမသိတာမလို့ချင်ဘူးခန္ဓာမသိဘူးရည်ကြည့်တယ်ဘာဖြစ်လို့လဲဆိုတော့နာမည်မသိပါဘူးတဲ့သူခန္ဓာခဏသိပါထမှာဒါဗုဒ္ဓဝါဒဘက်ကပြောတာနော်လောကဘက်ကကြည့်ရင်အမှန်တော့အခုပြောနေတာဓမ္မဘက်ကနော်ဒါဆိုရင်လောကအတွက်လောက်တဲ့ပုဂ္ဂိုလ်တွေကမှားလားဆိုတော့လောကနဲ့ကြည့်အမှန်ကြီးပဲအမှန်ကြီးပဲအခုကဓမ္မနဲ့ပြောနေတာဒီချက်ကိုပြောနေတာနိဗ္ဗာန်ကိုမြင်မှပြုနိုင်ရဲ့အတွက်ဒီချက်ကိုကခန္ဓာကင်းခြင်းပြီးတော့နိဗ္ဗာန်မြင်မှပြုဖို့မမှားဘူးတဲ့နော်ဒါကြောင့်မို့ဒုတင်ဆောက်တည်တဲ့ပုဂ္ဂိုလ်တို့တွေ့အနေနဲ့ပေါ့နော်လိုက်နာရမယ့်အရာကတိချမ်းသာခြင်းနဲ့မကြော်စောခြင်းနဲ့နှစ်ကိုယ်နဲ့အသက်ကိုမငဲ့ပါနဲ့သုံးနိဗ္ဗာန်ကိုပဲအောင်ပြုပါသူပြည့်ခြင်းလို့နဲ့ပြည့်ခြင်းလို့ပြန်မပြည့်ခြင်းလို့မလုပ်နဲ့မကျင့်နဲ့အဲ့ဆိုရင်မှားချမ်းသာခြင်းလို့ကြော်ကြခြင်းလို့မကျင့်နဲ့ဒါလည်းမှားဆောက်တည်တဲ့လူသူဆောက်တည်တဲ့ပုဂ္ဂိုလ်ပြောတာလေနော်အဲကြောင့်အင်္ဂါ3ချက်နဲ့ပြည့်စုံတော့ဆောက်တည်လို့ရပါပြီဒုတင်ဆိုတာကတာမန်ပုဂ္ဂိုလ်တွေဟောထားတာမှမဟုတ်တာတရားဟောထားတာလေပထမဆုံးဓာတ်ကတခြားလို့မဟုတ်ဘူးရှင်မာကတ္တပနောက်မှရှင်မာကတ္တပတပည့်များဒီနော်ဟုတ်ပြီဒါဆိုရင်ကိုမှမေးကြည့်ပါလာဘသက်ကာရစတဲ့လောကမိတာကိုပယ်ထားသူမှန်ပါတယ်ပြီးတော့ဟာလေအိမ်မှာနေတဲ့ပုဂ္ဂိုလ်တွေမို့လို့ဥစ္စာလည်းဆုံးလို့မရပါဘူးဗျာလူကြတဲ့မှာနေတဲ့ပုဂ္ဂိုလ်မို့လို့နာမည်လည်းပြည့်လို့မရပါဘူးဗျာမငင်းပါဘူးမှန်ပါတယ်ပြီးတော့နံပါတ်2ကိုယ်နဲ့အသက်ကိုမငဲ့ပဲနေလို့လည်းမရဘူးဗျာမှန်တယ်ဒါလည်းငင်းစရာမရှိဘူးနိဗ္ဗာန်တော့မြင်မှပြုခြင်းနဲ့ရတယ်ဆိုရင်အဲ့တစ်ချက်နဲ့လုံးဝပယ်သွားမှလည်းဒိဋ္ဌာသွားတဲ့အခါမှာလာဘအသက်ကချမ်းသာခြင်းနဲ့စိတ်တွေဖြောက်လိုက်ကြော်ကြခြင်းနဲ့စိတ်တွေဖြောက်လိုက်တရားကျင့်တဲ့အခါမှာတည်တည်ကြည်ကြည်သစ္စာတရားကိုမျက်မှောက်မပြုရင်ဒီရမထတော့ဘူးဒိဋ္ဌံပြီးကြည့်ကြည့်တက်လာပဲရှင်ရရဲ့ဒီဒိဋ္ဌံပေါ်မနေတော့ပါဘူးမရဘူးဒိဋ္ဌံပေါ်မနေဘူးဆိုရင်လောဘဒေါသမောဟတကယ်ကင်းခြင်းမှာအတိတ်ခံခြင်းမှာလောဘဒေါသမောဟမကင်းဒီလိုကင်းဒီလိုတော့မရဘူးနော်ဒါဒုတင်ဆောက်တည်တင်သူ3ကြောင့်မိသားမှုပါလေ2000ရယ်2006ရယ်ဒုတင်73ပါအတိတ်ပဲတရားရှင်းနေတယ်ဒုတင်က73ပါရှိတယ်
ဒီထဲမှာဘယ်လူတင်ဟာကိုယ်နဲ့တင့်တော်လဲဆိုတာရှာကြည့်လို့ရတာပေါ့နော်ပထမဆုံးပန်တကူလူတင်ပန်တုကူလာပန်တုကမြေမှုကူလာကမြစ်တဲ့မြေပေါ်မှာရှိနေတဲ့ဘောကိုပန်တုလို့ခေါ်တယ်နော်လန်ကီတုတ်တဲ့အမိုက်ပုံစရှိတဲ့တနေရာမှာရှိနေတဲ့မြေမုတ်ဖုံမိုးတို့ရဲ့အပေါ်မှာလွှမ်းမိုးမြင့်တက်ပြီးကြားရောက်နေတဲ့အဝိုးကိုပန်တုကိုသင်္ကန်းတို့ကြားနေမှာကြားနေဆိုတာဆိုပါစို့လာပါလိမ့်မယ်ပြန်ပြောချုပ်ပြောကောင်းပါဟုတ်ပြီနော်ပန်တုကိုအဲ့ဒါမေထားဖို့တာနော်1984ပြီးတော့ခောက်ကိုပန်တုကူလာပန်တုမြေမှုတ်လို့ကူလာဆက်ဆုပ်เสียအဖြစ်တို့ရောက်ချင်းတုတ်တန်မြေမှုတ်စားတည်တို့ကဲ့သို့ဆက်ဆုပ်ွယ်အဖြစ်တို့ရောက်တော့ကြောင့်ပန်တုကူဘယ်တော့မှမလို့ခြင်းတဲ့ဥစ္စာမျိုးဆိုတာကျွန်တော်သိကောင်းတာဘာမျိုးဆိုတော့မြေအထက်ချက်တရားကောက်တဲ့ပန်တုကူဆိုတော့နောက်ပေါင်းတစ်ချက်ကာလီဆိုတဲ့အမျိုးသမီးတယောက်သေလို့အလောင်းကိုလာပစ်ထားတာဒါပေမဲ့ဒီနဲ့ပြင်မကောင်းဘူးကြည့်မကောင်းရှုမကောင်းအဲ့ဒါကြောင့်အဘိုးတွေပတ်လိုက်ပြီးတော့လာပစ်ထားတာဒီရတာဘယ်နေရှိနေလဲမသိပါဘူးဘုရားကဘုရားဖြစ်ပြီးပင်စားဘက်ကြီး9ဦးအပါဝင်ယတတထေသာအလုံးတန်ခါပါ60ပေါ့နော်မင်းတို့သိထားတဲ့တရားကိုသူများကိုမျှဝေဖို့တဲ့သွားကြတလန်းကိုနှစ်ပါမသွားနဲ့တလန်းကိုတစ်ပါပဲသွားခိုင်းလိုက်တယ်အဲ့လိုခိုင်းပြီးတဲ့အချိန်မှာသူလည်းပဲထွက်လာတာတခြားမသွားဘူးဗျသူတရားကျင့်ခဲ့တဲ့ဥရုလာတော့ပြန်လာတာအဲ့ဒီမှာကဥရုလကတ္တပနေဒီကတ္တပခေယကတ္တပဆိုတော့ကတ္တမညီနောင်ရှင်းတောင်ရှိနေတယ်အဲ့ဒီပုဂ္ဂိုလ်တွေကိုချွတ်ဖို့တယ်ဘုရားတော်တော်ချိန်ယူရတယ်ဘာဖြစ်လို့ချိန်ယူရလဲဆိုတော့သူကပါရမီကနုနေပြီပါရမီဆိုတာကညာနာပါရမီညာကနုနေတဲ့အောင်အချိန်ယူရတယ်အဲ့ဒီအချိန်မှာပြမှာသင်္ကန်းဘာလို့ရလဲသင်္ကန်းတော့ပေါ့အလောင်းပေါ်လိုက်ဟိုလောက်ရင်လောက်ကြတာပေါ့လေညွန်စရာကောင်းလိုက်တာအဲ့ဒါတန်ဖို့မဲ့သွားအဲ့ဒါပန်တုကိုပေါ့ညွန်စရာသိကောင်းတာပဲတဲ့တာမန်ပုဂ္ဂိုလ်ဆိုတော့အမီလောက်မှာဘုရားမိုးလို့လေဘုရားမိုးလို့ဆိုတာတရားပြောတာမဟုတ်ပါဘူးကိလေသာကင်းစင်နေတဲ့ပုဂ္ဂိုလ်ညွန်စရာအနေနဲ့ပဲရှိတယ်ကိုယ်ထိခိုက်တာမရှိဘူးအဲ့ဒီညောင်လျှော့တယ်ကိုယ်တိုင်လျှော့တယ်ကြားမရကြောက်ကြဖန်ပြီးပြရသင်္ကန်းလှမ်းမဲ့ဆိုတော့ဗျာကြားမရတန်းနေလားဖန်ပြီးပြရအဲ့ဒါသင်္ကန်းကိုယ်တိုင်လျှော့သင်္ကန်းကိုယ်တိုင်လှမ်းအဲ့ဒီသင်္ကန်းကိုရှင်မကတော့ပြတာအဲ့ဒီညကိုယ်တိုင်လျှော့ကိုယ်တိုင်လှမ်းလာတဲ့သင်္ကန်းကိုရှင်မကတော့ပြတယ်အဲ့ဒါပန်တုကူနံပါတ်1မြေပေါ်မှာရှိနေလို့ပန်တုကူနေနံပါတ်2မြေပေါ်မှာရှိတဲ့ညွန်စရာကောင်းပြီးတန်ဖိုးမဲ့တာမလို့ပန်တုကူနော်ပြီးတော့ပန်တုကူလေးကအဲ့ဒီပန်တုကူလာအမြင်ရတဲ့သင်္ကန်းကိုဝေါ်ရသုံးဆောင်လေးရှိတဲ့ဉာဏ်ကိုပန်တုကူလေးကဒါကြတော့ပုဂ္ဂိုလ်ခုနကပန်တုကူလာကပစ္စည်းပန်တုကူလေးကပုဂ္ဂိုလ်ပြီးတော့ပန်တုကူလေးကင်ကအင်္ဂါဆိုတာအကြောင်းအင်္ဂါတော့မဟုတ်စောင့်ကြည့်လို့တဲ့စေတနာဒီဟာတော့ငါစောင့်ကြည့်မယ်ဆိုတဲ့စိတ်မျိုးပေါ့နော်ဒါပြီးသွားပြီပန်တုကူလာသိရပါပြီပြီးတော့နံပါတ်2တေစီဝရိကင်္ဂတေစီဝရတေက3စီဝရကသင်္ကန်း3ချက်3ထက်ကတစ်ထပ်သင်္ကန်းကြီးရန်ခံတဲ့အခါမှာတစ်ထပ်သင်္ကန်းပေါင်းပါတယ်အထူးကြီးဘယ်လိုတစ်ခါမို့ရန်ခံတော့တစ်ခါပဲသုံးလူတင်မဆောက်ပြင်30ရမလို့လူတင်ဆောက်တင်တော့တစ်ထပ်သင်္ကန်းကြီးတော်တော်ထူတဲ့သင်္ကန်းတစ်ထက်ဒါကဘာပြောလဲဆိုတော့ဦးဇင်းတို့အရင်းကြီးကလူတင်ခေါ်မှာပေါ့နော်တော့တဲ့သွားပြီးတော့နေတဲ့အခါဆောင်းကာလာရောက်ပြီဆိုရင်ချုံစရာဆောင်းအောင်မရှိဘူးအဲ့ဒီနှစ်ထပ်သင်္ကန်းခြုံပြီးနေရအဲကြောင့်နှစ်ထပ်သင်္ကန်းတစ်ချက်ပြီးတော့ကိုရောအကိတဲ့အခုဦးဇင်းတို့ပုံမှာဝထားတဲ့ဒီသင်္ကန်းကြီးပေါ့ဒါကိုရောမခေါ်တယ်ပြီးတော့ခါဝတင်းမှန်တစ်ချက်ဒီစကားပြောလို့ဆိုတော့ဘောင်းပြီးသမုတ်လုံးကြီးပေါ့ကိုရောအကိတဲ့ကြတော့ဒါအင်းကြီးပေါ့အပေါ်ဝရဲ့အောက်ဝရဲ့တစ်ချက်ပကုံးတင်ရဲ့တစ်ချက်အားလုံး3ချက်ဒီ3ချက်ပဲဝမှာဒီဘိုးလို့မရအောင်ဒါတေစီရိကင်က
ဟုတ်ပြီနော်တေစရိကသုံးထံသောသင်္ကန်းကိုသာဝိုးယုံသုံးဆောင်လို့ရှိတဲ့ယဟန်ကိုတေစရိကရှင်မကတ္တပလို့ပြိဋိမစံတဲ့သုံးထံပဲဒါဆိုရှင်များဒီသုံးထံပဲဝုန်းမယ်ဆိုနောက်ထပ်ရဘယ်လိုလုပ်ဟုတ်တယ်လူခံလိုက်ဒါမဲ့သုံးထံထဲမှာဆိုပါစို့ဧကတိအခုသိဧကတိပေါ်ဧကတိဟောင်းနှံသွားပြီနောက်ထပ်ဧကတိချက်လူခံလို့ရတယ်ဒါမဲ့ဒီဧကတိဆုံးသင်္မဟောင်းရင်သင်္မလူခံလို့ရတယ်သင်္မအောင်ဆုံးဒါလူခံတာပြောတာတကယ်လို့ဒါပန်တုကိုတူတင်စောက်ပြမယ်ဆိုတော့ဧကတိဆက်ဖြစ်အောင်ပေါ့နော်လက်ကောက်ရတယ်ပိုက်စားလေးအများကြီးဖြစ်မှာချုပ်ရတယ်ချုပ်ရင်အကြီးဖြစ်သွားတာအဲ့ဒါကိုတစ်ခါသင်္ကန်းဖြစ်အောင်စစ်ဆူရတယ်တော်တော်အလုံးချုပ်တာလေတော်တော်အလုံးချုပ်တာအခုကတော့လေကြီးကလည်းမှီတယ်ဒကာတွေကလည်းတတ်နိုင်တယ်ပြောမှာပေါ့နော်လူတာသင်္ကန်းအစုံလိုက်လူတွေကအစုံလိုက်မလူနိုင်ဘူးဘိုးပိုင်စားလေးတူတာမတူဘူးနော်တေစေဝရိကင်ကဒါကသင်္ကန်းသုံးထံနဲ့နေမယ်လို့ရည်ရွယ်တဲ့ပုံကိုယ်ရဲ့စေတနာတိစေဝရိဒုတင်ရပါပြီပန်တုကိုဒုတင်တခုနော်ပြီးတော့တိစေဝရိဒုတင်ဒါနံပါတ်2နံပါတ်3လာပြီပိဏ္ဍပါတိကင်ကပမာလိုကတော့ပိဏ္ဍပတ်ဒုတင်လို့ခေါ်တယ်ပိဏ္ဍပါဒပိဏ္ဍဆိုဆွန်ပါဒကကြာတာသမုတ်ဆုံးခံတာတပိတ်လေးကိုယူပြီးတော့လေသွားတဲ့အခါမှာဆုံးသွားခံရင်ဆုံးနေအင်းလေးကိုတပိတ်တဲ့ပုတ်ပြချမလို့ပိဏ္ဍပါဒတပိတ်တဲ့ကိုခမင်းကြတာအဲ့ဒါကိုပိဏ္ဍပါဒကိုခေါ်တယ်နော်ဆိုလိုတာဆုံးခံတာကိုပိဏ္ဍပါဒလို့ပြောတယ်အခြားသူတို့လောက်လို့အပ်တဲ့တဆုတ်တစ်ခေတ်တော်ဆုံးစားတဲ့အာမိတာတို့တပိတ်မှာကြားတာကိုပိဏ္ဍပါဒဆိုလိုတာကဆုံးခံပြစားလူတွေဆုံးမစားဘူးမွေးနေဆုံးမလို့ဘာမို့လို့အိမ်ပင်းနဲ့ဘာမစားဘူးကျောင်းတော်လူလည်းမစားဘူးအဲ့ဒါပိဏ္ဍပတ်ဒုတင်ပဲပိဏ္ဍပတ်ဒုတင်ကိုရှင်မကတ္တဗတသက်လုံးဆောက်ပြီးပါတယ်ဘုန်းကြီးဆိုရင်တော့ဆုံးခံစားတယ်ပေါ့ဒါမျိုးတော့လူကမရဘူးနော်လူကတော့ဒါကြတော့မရဘူးပန်တုကိုဒုတင်လဲလူကမလွယ်ဘူးစုပ်ပြတ်တဲ့အိုးကိုဝင်နေလူရကဲ့ရမှာပေါ့ခေါင်းပါတဲ့လူတော့မထင်ဘူးလူတွေအဆင်မပြေဘူးပြီးတော့တိစေဝရိဒုတင်ဘလို့တော့ယူကြမှာတော့အပေါ်မှာအပိုတစ်ထဲအင်ဂျီတစ်ထဲလောကြီးတစ်ထဲဘလို့တော့ဝင်မှာဘယ်လူကြလဲဝင်လို့ရမှာဒါလည်းမရဘူးပြီးတော့ပိဏ္ဍပတ်ဒုတင်ဒါလည်းမရဘူးကြောင်းစားလို့ပြောမှာခွဲလေးနဲ့သွားကျွန်တော်ကိုလူရပါခင်ဗျာမြင်ဘာလို့တာမို့လို့ကျွန်တော်ကပိဏ္ဍပတ်ဒုတင်စောက်တည်နေတယ်မြင်ဖုံးတဲ့မို့လို့ကြောင်းစားပြီးတော့တာမှာတဲခံမှာဒါလူလို့မရဘူးနော်ဖုံးမရတာဖုံးရတော့ကြောင်းစားဘယ်သူမှပြောဘူးဘာလို့သင်္ကန်းရဲ့ဂုံနဲ့သုံးရတဲ့ကြောင်းကြည့်ပြီးတော့ဘုန်းကြီးလေဘယ်သူမှတောင်းစားမပြောဘူးဒါကြောင့်မို့ပိဏ္ဍပတ်ဒုတင်လူတွေလုံးလုံးမရဘူးနော်ဘာတော့မလုံးနေပြန်ပြီးတော့တပဒါနစာရိကင်ကတပဒါနအပဒါနအပကကင်းခြင်းဒါနကအစင်ကိုဖြတ်ခြင်းအပဒါနအစင်ကိုဖြတ်ခြင်းမှာကင်းခြင်းသို့မဟုတ်အပြတ်အချမရှိခြင်းသဆိုတဲ့ကွာဆိုလိုတာကအပြတ်အချမရှိတဲ့နေ့တကွဖြစ်တော့ကြောင့်တပဒါနဒုတင်ဘာပြောရလဲဆိုတော့ဆုံးခံထွက်တဲ့ခါမှာဦးဇင်းတို့ဆုံးခံထွက်ခဲ့တာနှစ်ပေါင်းမနေဘူးကျမ်းကုန်ရောက်တဲ့အချိန်ကလေးကလေနိုင်ငံခြားထွက်တဲ့အချိန်ထိအဲ့ဆိုဦးဇင်းတို့ဆုံးခံခဲ့တာ2004ပေါ့2005လေးလပိုင်းမှာနိုင်ငံခြားထွက်တာအဲ့ဒီနိုင်ငံခြားမထွက်ခင်ဒီဆုံးခံစားဒါပြင်မဲ့ဆုံးခံတဲ့ခါမှာဦးဇင်းတို့ကလေဆုံးခံအိမ်ဖိတ်ပြီးတော့ကြွားတာအိမ်တိုင်းမရရဘူးမရတာလားမရချင်တာလားမရချင်တာပြောမှာပေါ့အဲ့လိုအိမ်နဲ့လူချင်းမှလှူပါအဲ့ဆိုချင်းနေကြည့်တယ်အိမ်နဲ့ကောင်းအောင်မယ်တော့ပါကြည့်တာပြောတာအိမ်နဲ့ကောင်းအောင်မယ်ပြီးတော့တရားတရားရှိမဲ့ထင်းတဲ့အိမ်သွားပြီးတော့ကြက်တယ်ဒကမကြီးမနေ့ကဆုံးခံကြွားခြင်းလို့အဲ့ဆိုကိုဖိတ်တဲ့အိမ်ကစိန်ချလည်းဖြစ်နေမယ်စနေချလည်းဖြစ်မယ်အိမ်ချလည်းဖြစ်နေမယ်အိမ်စင်တိုင်းမဟုတ်ဒါမဲ့တပဒါနဒုတင်ကြအဲ့လိုမဟုတ်ဘူးအိမ်စင်တိုင်းဆိုပါစို့ဗျာလမ်းပေါ်မှာအိမ်တရားရှိရင်တိတ်ခနေတော့မကြော်ပဲနဲ့အစင်တိုင်းတရားလုံးလို့ကြွားဒါဆိုရှင်ဗျာတပိတ်ကပြည့်နေပြီတရားလုံးကြွားတာအဲ့လိုဆိုလိုတာမဟုတ်တပိတ်မပြည့်ရင်တပိတ်ပြည့်သွားရင်စိန်နဲ့ပြည့်ရင်စိန်နဲ့ပြည့်ဒါပေမဲ့အိမ်ကိုကြိုးလို့မသွားဘူးနံပါတ်1အိမ်ကိုသွားရတယ်ဆုံးရမယ်နံပါတ်2အိမ်ရတယ်မလူဘူး
နံပါတ်3ရ grow song နံပါတ်4ရ song သူမှတ်မိတယ်လေဒီတိုင်းမနေ့ခံကြရင်တော့နံပါတ်2ငါမခံဘူးသူမှမလို့လားမလို့ရဘူးအစင်တိုင်းနေတိုင်းဒီတိုင်းပဲလူမလူအမလီတော်တော်လေးလို့မလို့သိခံတာလေသိမခံနဲ့ဆုံးခံလို့မရဘူးပြီးတော့မာနရှိရင်ဆုံးခံလို့မရဘူးမာနလုံးဝဒီနေမှာရှဲကိုမရှိရဘူးသူများအိမ်မှာသွားစားရတာသွားခံရတာလေဟိုကကြတော့တော်တော်သိခံရတယ်ဦးဇင်းတို့ကြတော့ဆုံးခံတဲ့ခါမှာမာနကင်းတာမှတ်မဲ့သိမခံဘူးကိုသွားထိုင်တာကြာတဲ့ခါမှာအိမ်ကထွက်မလာဘူးပဲဖြစ်ဖြစ်သမုတ်ကိုသွားတဲ့ခါမှာတကားကိုအကြာကြီးပေးထားတာဖြစ်ဖြစ်မဆောင်တော့ထွက်သွားတာရှိုင်းသွားတယ်မရဘူးဒုတိယသမသိခံရမယ်ဒေါသပြအောင်နဲ့မာနပြရမယ်ဒါလောဘပြအဲ့လိုမှမလုပ်ရင်မရဘူးဒါကြောင့်သဘာဝနာစာရိကဒုတိယဆိုတာအိမ်စဉ်တိုင်းစိတ်ကနေတော့တရားရှိမလောင်းလို့မကြွဘူးမရှိရဘူးဆဲလို့မကြွဆိုမရှိရဘူးတချို့ဘာသာချအိမ်ရှိမှာမတတ်နိုင်ဘူးဘာသာချမချအိမ်စဉ်တိုင်းကြွမယ်ခရယာပဲဗျာအစ္စလာမ်ပဲဗျာဟိန္ဒူပဲဗျာဒီမဆိုင်နဲ့အိမ်ဖြစ်ပြီးတော့ဒါကြောင့်အိမ်စဉ်တိုင်းကြွတာကိုသဘာဝနာစာရဒုတိယလို့ဟောတယ်မလွယ်ပါဘူးခင်ဗျာကျွန်တော်မျိုးလိုပါလေအခုချိန်မလုပ်ဘူးသေးပါဘူးအဲ့ဒါကြီးမလုပ်ရဘူးဘာဖြစ်လို့ဆိုတော့အချိန်လည်းမလောက်ဘူးလေအချိန်ကြာသွားမယ်ဆိုရင်စာသင်တိုင်းကဒီတဲ့တိုင်းပဲ9နိုင်ထွဲ12ခွက်အကုန်ပြန်ရောက်ပြန်ပြောင်းရင်ဘာဖြစ်လဲအိမ်ထုတ်ခံရမှာပေါ့အဲ့ဆိုမရဘူးအဲ့ဆိုအိမ်ကြီးကျွေးပြီးကြွားတာသူတို့မလုပ်ဘူးနော်အဲ့ကြောင့်ကြိုးကြမကြွားနဲ့အစင်တိုင်းကြွားတဲ့ဒုတိယကိုကြတော့သဘာဒါနာစာရိကင်ကသဘာဒါနာစာရိကဒုတိယပေါ့နော်ဒုတိယဒီဝရှိသွားပြီဒါလည်းပဲလူလုံးလုံးမရဘူးနော်ဘုန်းကြီးတော်မှာလာပြီးလူတွေလို့ရတာဧကတနိကင်ကပမာတော့ဧကတနိဒုတိယပေါ့နော်ဧကတနာဧကအာတနာဧကကအာတနာတရားတဏှာတထိုင်ဧကတနိကတဏှာထဲမှာသမုတ်တစ်ထိုင်တဲ့စလိရှိတဲ့ဉာဏ်ကိုဧကတနိဒုတိယလို့ခေါ်တယ်ဆိုလိုတာကလူတွေလို့ပေါ့ချို့လူတွေရတော့လေဟိုနေရာလေးမှာစားလိုက်ဟောလေးယူတော့လက်ဖက်ခွက်လေးပေါ့ဟုတ်လားသူတရားလို့ပြင်းလို့ဒီမှာမစားဘူးပြန်စားလိုက်၆သွားလို့မရဘူးတနေရာထဲမှာပဲစားဘယ်နေရာထိုင်ပြီးတစ်ထိုင်တယ်ပြီးတော့တစ်ထိုင်တယ်တနေရာဒီဇုံကထိုင်ဒီဇုံကပြီးအောင်စားနောက်ထပ်နေရာရွှေ့ပြီးမစားအောင်အဲ့ဒါကိုဒီကနေ့လူတွေလို့လူတွေလုပ်လို့ရတယ်လူတွေလုပ်လို့ရတယ်အဲ့ကြောင့်အားရရှောင်မစားဘူးကိုယ်အိမ်မှာဘယ်နေမှာတတ်မှတ်တာအဲ့နေရာမှာပြီးအောင်စားအဲ့ဒါဧကတတိဒုတိယဒါကြောင့်လူလုပ်လို့ရတယ်နော်ဧကတတိကင်္ဂါတဲ့အဲ့ဒီယဟန်ရဲ့အကြောင်းအင်္ဂါကစောက်တည်ကြောင့်ဖြစ်တဲ့သမာရဏစေတနာငါထိုင်တဲ့စားမဲ့ဆိုတဲ့စိတ်ကိုမွေးထားတဲ့ပုံကဧကတတိကင်္ဂါခေါ်တယ်လူတွေလုပ်လို့ရတယ်နော်ဧကတတိဒုတိယတဲ့စမ်းကြည့်ပေါ့တို့တောင်းနေမှာဆိုရင်ဆွန်စားတာတနည်းအားချူဝဲစားတာတနည်းမရတော့အဲ့ဧကတတိဒုတိယမရဘူးဆွန်စားတဲ့နေရာမှာပဲချူဝဲစားမယ်ဒါပေမဲ့တစ်ထိုင်တဲ့တော့အလုံးမရဘူးပြောတာတစ်ထိုင်တဲ့ဒုတိယကငါဟင်းလေးထားယူမှာပါလေပြန်ထိုင်မရတော့နှစ်ထိုင်ပြည့်သွားတစ်ထိုင်လည်းပြရမယ်တစ်ထိုင်လည်းပြရမယ်တနည်းလည်းပြရမယ်ဒါကြောင့်မို့စင်သင်တာပြင်ထားတာတစ်ထိုင်နဲ့စားမယ်ပြောတော့မလို့ပါပြောတော့မလို့သာသမီရှင်ဘူးဆိုသည်သာပဲထားယူရတာတပိတော့ထားယူရတာနဲ့ပြီးတော့ဟင်းကုန်လို့ထားခပ်ပြရတာနဲ့တစ်ထိုင်လည်းမဟုတ်နှစ်ထိုင်သုံးထိုင်ဘယ်နှစ်ထိုင်မှမပြီးတော့နော်တနည်းလည်းပြရမယ်ပြီးတော့တစ်ထိုင်လည်းပြရလူတွေလုပ်လို့ရပါလေနေဖို့တဲ့1985ပြီးတော့ပတ္တပိန္တိကင်္ဂလူပြောရင်ပတ္တပိုင်းပတ္တပိန္ဒပတ္တကတပိတ်သမုတ်ခွက်ပိန္ဒကအဆုံးပေါ်စီနှစ်ခုများသောခွက်ကိုပယ်အပ်ပြီးသည့်အဖြစ်ကြောင့်ခွက်တစ်ခုထဲမှာတည်ရှိနေတဲ့ဆုံးပေါ်စဉ်ဟာပတ္တပိန္ဒနှစ်ခွက်မထားဘူးအင်းလဲဒီလိုပဲခမင်းလဲဒီလိုပဲမလွယ်ဘူးဒီပရမန်ဒုတင်စောင့်တည်တဲ့ယဟန်တွေတော့ခက်တယ်ဆုံးခံလည်းထွက်တယ်ပြီးတော့သဘာဒနာစာရိကဒုတင်အိမ်စဉ်နဲ့ကြွားပြီးတော့ပရမန်လည်းကြွားတယ်ဆုံးရောဟင်းရောဘုံမစားနိုင်ဘူးပြီးတော့ခုမစားနိုင်ပရမန်လွယ်ကုန်မလွယ်ဘူးအဲဆိုအရသာလုံးဝပြတ်သွားဆုံးတဲ့ကိုဟင်းထည့်တာတစ်နိုင်နှစ်နိုင်မကောက်ဘူးလေဆုံးခံထွက်တဲ့အချိန်ကပရမအိမ်ကနေပြီးတော့ဆုံးလည်းလောင်းတယ်ဟင်းလည်းလောင်းတယ်ခွက်မပါဘူးနှစ်ခွက်မရှိအောင်တစ်ခွက်ပဲ
ပြောပြီးသားတစ်ခွက်ပဲဆုံးခံထားလိုက်တာပဲဟင်းထက်လဲဒါပဲအဲ့ဆိုတော့ဗျာပထမဆုံးအိမ်ကနေတော့ဆုံးလောင်းလိုက်တယ်အဲ့ဒီအိမ်ကပဲဟင်းလောင်းတယ်ထက်ချလိုက်ရောဟင်းနဲ့ဆုံးတယ်အိုးဒုတိယအိမ်သွားတတိယအိမ်သွားစတိယအိမ်သွားအစင်းနဲ့သွားပြေးသွားပြီးပြန်လာတယ်ဘာရဘာမှမရှိတော့အိမ်ရောက်ကြောင်းရောက်တဲ့အချိန်မှာတနင်္လာလောက်ကြာတယ်နည်းနည်းစမ်းကြည့်တယ်မစားပါနဲ့အောင်စမ်းကြည့်အမေနဲ့ဟင်းကိုစိတ်ထားကြည့်တနင်္လာလောက်အញ្ញစမရှိတော့ဘူးအဲ့ဒါပြောတာခေါင်းပါလေကျင်းဆိုတာအဲ့ဒါပဲလုံးဝမရှိတော့ဘူးစားစရာတစ်ခုပဲလို့ပြောတာဒီစားကျင်တိုင်းမှာမရှိဘူးစားမှအသက်ရှင်မှဆိုရင်အသက်ရှင်ကိုလည်းစားတာတောင်းဘူးလည်းမဟုတ်ဘူးမနာတော့လည်းမဟုတ်ဘူးရတာလုံးဝပြတ်သွားရတာပြတ်တဲ့အစာကိုစားနိုင်တယ်ဆိုရင်တဏှာဖြစ်တော့စမ်းကြည့်ဒီနေ့ခုဒီမလို့ဘူးမလဲဘူးအဲ့တော့ပါရမိုင်းလို့ခေါ်တယ်ကွက်ခွဲတယ်မှာအင်းရောထမင်းရောချိုးဝဲအကုန်ပြတ်ပတ္တပင်ဒီကနှစ်ခုမြောက်သောခွက်ကိုပယ်ပြည့်တည်ဖြစ်ကြောင်းခွက်တစ်ခုတည်းနိုင်တာသိရှိနေတာဆွန်ဘောစင်ကိုစားလေရှိတဲ့ယဟန်ကိုပတ္တပင်ဒီကပတ္တပင်ဒီကင်ကအဲ့ဒီယဟန်ရဲ့သို့မဟုတ်အဲ့ဒီယဟန်ရဲ့အကြောင်းအင်္ဂါသို့မဟုတ်စောက်ဒီကြောင့်ဖြစ်တဲ့သမာရဏစေတနာကိုတော့ပတ္တပင်ဒီကင်ကလို့ခေါ်ပါတယ်ပတ္တပင်ဆိုပါပြီနေတိုင်းတရားထဲမှာစာရင်ဧကတိပြုခွက်တစ်ခုတည်းနဲ့စာရင်ပတ္တပင်ဒါလူတွေလုံးလို့ရတယ်အဲ့ဆိုရင်ကိုယ်နေသွားတော့ဆရာတက်တာရှင်းနေတယ်အိုးအိမ်မှာဆိုရင်အဲ့အမေဆိုတဲ့လူကြီးတွေချက်လိုက်တာအများကြီးခွက်အများကြီးပဲဆေးလိုက်သူပဲတော့ကြာကုမစေဘူးစားဖို့ပူစားတာပဲဒီမှာကုမစေဘူးအဲ့ဆိုရင်လေအဲ့သမင်းဟင်းချက်တာရေပကံစေးတာနဲ့တင်5 နာရီချင်းကုန်သွားတာအဲ့ဒီ5 နာရီတွင်တရားမှတ်ကြည့်တရားရတော့တယ်ဒါပေမဲ့ခက်တာအဲ့အမျိုးသမီးတွေရတယ်အဲ့လိုလုံးရတာကိုပြောနေတာမလို့ယောက်ျားကကောင်းတယ်လို့ပြောရင်ပျော်ကြတော့ခက်ပါနော်ဒါကြောင့်မို့ဧကတနေ့တို့တင်လူတွေစောက်တည်လို့ရပါတယ်တဏှာထဲမှာတစ်ထိုင်နဲ့စားပါပရမိတ်တို့တင်လူတွေစောက်တည်လို့ရပါတယ်တစ်ခွက်ထဲမှာအကုန်ရောပြီးစားပါအဲ့ဒါစားခါနေမှာပရမိတ်နဲ့ရတာပဲအကုန်ထက်မစားခင်အကုန်ထက်တော့ထက်မခတ်နဲ့ထက်ထားလိုက်အကုန်ထက်ထားလိုက်ရပြီနောက်ထပ်မယူရဘူးနော်နောက်တစ်ခွက်သွားမယူနဲ့တော့မရဘူးနော်အဲ့ဒါအပိသာထက်ထားလိုက်တော့ကြည့်တယ်ပြောပါပြောပို့ဖို့လိုဟိုကစားကြည့်တယ်ဆိုရင်နှစ်ပကံသုံးပကံစားထက်ထားလိုက်မင်းများလိုက်လို့ငါတစ်ခွက်နဲ့စားလာမင်းခွက်နဲ့စလုံးလားကွာမင်းပြောနေပြီအေးစလုံးတစ်ခွက်နဲ့စားမှာဟုတ်နော်စားတဲ့ချိန်မှာနှစ်ခွက်နိုင်ရဘူးတဲ့ခင်လဲခံတော့ဘူးမရဘူးအင်္ဂါတော့နောက်တစ်ခွက်တိုးတာမရဘူးအဲ့ကြောင့်သူကတစ်ခွက်တည်းပဲစားရမယ်အဲ့ဒါခင်လဲတက်ခမင်းနဲ့တက်ချိုးဝဲလဲတက်ရှင်မြရဲ့ချိုးဝဲရခမင်းမှမဟုတ်တာအဲ့ဒါမျိုးသူပြောတာလေတစ်ခွက်ပဲစားလို့ချိုးဝဲရမဆိုင်ဘူးမရဘူးအဲ့လိုမစွန့်နိုင်ပဲနဲ့မလုပ်အောင်စွန့်နိုင်လို့အဲ့ဒါပြောတာလိုက်ခွဲရမှာအကုန်ဖြတ်ပေးတာပါဟိုကြိုက်တာနိုင်စားဟုတ်ပြီနော်ပရမေလူတဲ့ပြီးတော့နံပါတ်9ခလုပစ္စာပတ္တိကင်္ဂခလုပစ္စာပတ္တခလုကတားမြင်ခြင်းသမဟုတ်မဟုတ်တာမဖြစ်တာပစ္စာကနောက်မှာသမပေါ်ရတဲ့ပြီးမှနောက်မှာပတ္တရတဲ့ဆုံးပစ္စာပတ္တဆုံးစားနေတဲ့အခါမှာတော်ပြီးတော့တားမြင်မိတဲ့အတွက်ပေါ်ရတဲ့ယဟန်ရဲ့ပေါ်ရတဲ့ပြီးတဲ့နောက်မှာရတဲ့ဆုံးဘုန်းကြီးတွေကတော်တော်စိတ်ကန်းကြည့်တယ်တနည်းအားဖြင့်ပါဇက်ကိုထင်နေတာဒကာတွေကဘူးမသိကိုမသိညှိပါလိလိုက်တာကိစ္စမရှိဘူးမေးတာရှင်မြတ်ရိုးမလားတော်ပြီအဲ့ဆိုရင်တားမြင်တော့ရန်ငါပါဆုံးစားနေတယ်ဆိုပါဆိုတပားကတားလိုက်နောက်တစ်ပတ်မှစားလို့မရတော့ဘူးတော်ပြီလို့ပြောလိုက်ရင်မစားဘူးလို့ပြောရရမပါတယ်မဆုံးစားနေတော့တော်ပြီလို့တားမြင်လိုက်တာအဲ့ဒါပွားလေးတင်တယ်အဲ့ဆိုရင်အဲ့လိုပွားလေးတင်ပြီးတယ်တော့မှဒါရင်ဒီစပွဲပွားလေးတင်သွားပြီတော့နောက်တစ်ပတ်လာအဲ့လိုလုပ်လို့မရဘူးနောက်လူတဲ့ဆုံးတိထားပါဒါကြောင့်ဒကာတွေကဘုန်းကြီးကိုဆုံးလာတဲ့ခါမှာဟင်းတွေထပ်ပေးလို့ရပါတယ်ဆုံးတွေထပ်ပေးလို့ရပါတယ်ဒါပေမဲ့ဟင်းတွေဆုံးတဲ့ခါမှာမမေးပါနဲ့အမူအရာပဲပြပါရှင်ပြမမေးနဲ့တော့ထည့်မယ်အဲ့ဒီလိုလေးသူသိတယ်လေအဲ့လိုမျိုးပဲကိုကသွားမေးတယ်ရှင်ပြတတ်ကြောက်မယ်တော်ပြီကျန်တဲ့ဘုန်းကြီးကငှက်နှုတ်မဆောင်လို့ဘုန်းကြီးတော်တော်ကိုယူဆရတယ်ဒါပေမဲ့အခုခင်ပါလေတော်ပြီဆိုတဲ့စကားကိုပြောတဲ့လူလေးကြီးပဲ
န့်ကျင်တဲ့အိမ်ပြင်ပြီးတော့ငါပါလာရှင်များရောမှာတော်ပြီပြည့်စုံပြီဆိုရတယ်ပြည့်စုံတယ်သူကပြည့်စုံတာလीတော်ပြီဆိုအားလုံးတားတာလीမတားရဘူးပြည့်စုံတယ်လို့ပြောရတယ်ဘယ်မှာပြည့်စုံပြီဘယ်သူလည်းပြည့်စုံတာကိုယ်လည်းပြည့်စုံတာလीနော်ဒီမှာလည်းရှေ့အောင်မှာခဏကြာတော်ပြီသူပြောတာကိုယ်တော့ပဲပြောတာမရဘူးဒီဝိုင်းတွေဘယ်သူမှစလို့မရတော့ဘူးနော်တတိထားခလုပ္ပစာပတိကပေါ်ရတဲ့ပြီးတဲ့နောက်မှာရတဲ့ဆုံးကိုစလေရှိသူမဟုတ်တဲ့ယဟန်ကိုခလုပ္ပစာပတိကတပါးပါးကနေတော့ထားလိုက်တယ်။အော်ဒါပြည့်ဖြစ်သွားပြီ။နောက်ထပ်လှူတယ်။နောက်ထပ်လှူတဲ့ဆုံးလည်းမစားဘူး။နော်အဲ့ဒါခလုပ္ပစာပတိကဒါပုံနဲ့ဆိုင်တယ်။ခါကွေမာသကရာမှာကြတော့ခလုအမည်ရှိတဲ့ငှက်ဟာနှုတ်သီးနဲ့တစ်တီးကိုပို့ဆွလူနေတဲ့အခါတစ်တီးတို့ကြသွားမယ်ဆိုရင်နောက်တစ်ခါတစ်တီးကိုမစားတော့ဘူးတဲ့အဲ့ဒီလိုပါပဲလူတင်ဆောင်ရဟန်းပေါ်လေးသိပြီးတဲ့နောက်မှာရလာတဲ့ဆုံးကိုမစားတဲ့နေနဲ့မစားတဲ့အတွက်ဒီခလုညက်နဲ့တူလို့ခလုပစ္စာပါတိကပေါ်ပါတယ်တော်တော်ရည်ကြီးပါတယ်ဒါမဲ့တေကြတာဥစဉ်လို့လည်းခုထိဒီကလည်းမဆောင်နေသေးဘူး73မှာကုံတော့မှာခုနပါရှိသွားတယ်ဆောင်နေသေးဘူးမှန်တယ်ပြောတာမလုပ်သေးဘူးပြီးတော့နံပါတ်8အာရညိကင်ကအရညိကင်တူခြင်းအာရညဆိုတော့အာရညိကဆိုတာတောမှာနေလေးရှိတဲ့ယဟန်ကိုအာရညိကလို့ခေါ်တယ်တောထဲမှာနေလေးရှိတာမြို့ထဲမှာမနေဘူးပုံစံလိုမြို့ထဲမှာနာမည်တော့မြို့ထဲမှာပေါ့နော်တော့ပါပဲမော်ဘီကိုသူကရန်ကုန်လို့ပြောဘူးရန်ခိုင်လာတခါကြီးဘယ်လာတော့ပြီးတော့ရန်ကုန်လာတာမော်ဘီကတော့ဒါမှမဟုတ်ပြီးတော့ပြောတာမဟုတ်ဘူးနော်ဘယ်သူမှလူမနေတဲ့နေရာမှာနေတာကိုတော့လို့ခေါ်ပါတယ်နော်ဟောတယ်မိသားစုနဲ့ပြောတာမဟုတ်ဘူးနော်ဘယ်လိုဖြစ်သွားကြာဟုတ်ပြီအာရညိကင်ကတူတယ်အာရညိကင်တူတယ်ပေါ့နော်လူတွေပြောလို့ရှိတယ်တော့ရဆောက်နေတယ်တော့ရဆောက်နေတာဒါပြောတော့ထဲမှာတပါးတင်းသွားနေတာတော့ထဲမှာနေတဲ့ပုဂ္ဂိုလ်ကတော့ကြည့်လို့မရဘူးတော့ကြည့်လို့မရမေတ္တာအားကြည့်ရတယ်မေတ္တာအားမကြည့်တော့ထဲမှာကြည့်လို့မရပါမေတ္တာတော့ကြောက်ဖို့မှာပေါ့မေတ္တာခါတော်နေလာပါတော့မယ်မရဘူးဒေါသကြီးတဲ့ပုဂ္ဂိုလ်ကလူကြားထဲမှာသာနေလို့ရတယ်လူမရှိတဲ့နေမှာဒေါသကြီးတဲ့ပုဂ္ဂိုလ်နေရင်မကြပါဘူးဗျာဘုန်းကြီးပြန်တော်မူတာပေါ့လူစဉ်သိတာပေါ့ဘာဖြစ်လို့ဆိုတော့မေတ္တာအားနေပြီးဒေါသကြီးတဲ့ပုဂ္ဂိုလ်ဘယ်သူမှမကြိုက်ဘူးတဲ့မေတ္တာတော့မှလည်းဒီတိုင်းပဲဉာဏ်တာဖြစ်မဲ့ပုဂ္ဂိုလ်တွေတောင်မှမေတ္တာမဟုတ်ဘူးနဲ့မေတ္တာမဟုတ်လို့ဒုက္ခစုခေါ်မှာပေါ့နော်သိပင်မှနေတဲ့နဲ့တွေကမကြိုက်ဘူးခက်တာအရှင်မြတ်တို့ထွက်သွားပါနေလို့လည်းမဖြစ်ဘာလို့ပြလဲဆိုတော့ကိစ္စကပြောတရေ6တာဒီတော့တရေတွေမဟုတ်နတ်တွေကတရေပုံနဲ့ဆောင်းပြီးတော့ကြောက်ချောက်ပြီးတာဘာဖြစ်လို့သောတာကြည်မေတ္တာအားနေတဲ့ပုဂ္ဂိုလ်ဘုရားလက်ခံနေမှာတော့အဲ့ဒါကြောင့်လူဝင်ဆန့်ကျင်တဲ့ဆိုရင်မေတ္တာအားကြောင့်မွေးပါဒေါသမကြည်ကြပါနဲ့နော်ဒါအရင်းကတူတယ်သမတော်ရဆောက်ရတယ်ဒီပြင်ဒီခုပါလေ1980ကျောင်း1990နဲ့ပြီးတော့ဒုက္ခမူလိကင်ကတူတယ်အဲ့ဒါဒုက္ခမူလိကိုပုံမှာပေါ့နော်ဒုက္ခကတစ်ပင်မူလကအရင်တစ်ပင်အောက်မှာနေတာကျောင်းမှာနေတာမဟုတ်ဘူးအဲကြောင့်ဘုန်းကြီးတွေပြောတယ်ပေါ့တစ်ပင်အောက်ဝါးတစ်ပင်အောက်လည်းပဲနေလို့ရပါတယ်
တစ်ပင်တွေဝါပင်တွေအားလုံးကကြောင်းတွေပါပဲဒါကြောင့်မို့လေကိုတယောက်တည်းကြောင်းမတူနိုင်ဘူးဆိုရင်တစ်ပင်များများနေပါတယ်တစ်ပင်နဲ့ကြောင်းပဲရှင်များရဲ့တစ်ပင်ဆိုတဲ့ကြောင်းကိုရှင်များလူတယ်ရှင်များမှမလူတဲ့နေအဲ့လိုပြောမှာအဲ့လောက်ဒီအတ္တကြည့်ပြီးလူပါနေကြောင်းလူတယ်ဆိုဘယ်သူနေဘယ်သူနေဆိုတဲ့ရွေးချက်နဲ့လူလိုပဲတစ်ပင်လူတဲ့ခါမှာဘယ်သူနေအနည်းဆုံးစာလေးတွေနေတယ်သူကြောင်းပါဆိုစာလေးရာနဲ့ကြည့်ပြီးတာညနေတွေးကြည့်အုံနဲ့တစ်ပင်တွေစိုက်ပေးတာကိုတိုင်ကနေစရာကိုအသေးအံရှာနေရတာသူတို့ကိုနေစရာလေးရှာပေးတာတော့ရှာပေးတာဘုမကောင်းဘူးလားအဲ့ဒါတစ်ပင်အောက်မှာနေတာဒါပေမဲ့သူစနာကစောင်းထဲမှာမနေဘူးနော်ဒီပုံကြီးကတော့ကမူတူတင်ဆောက်တင်ရင်ကြောင်းထဲမဝင်ရဘူးတစ်ပင်အောက်မှာပဲနေရမှာမလွယ်ပါဘူးခင်ဗျာမလွယ်ပါဘူးရှင်များရေလေးတိုင်းဘယ်လိုလုပ်မလဲလေးတိုင်းလည်းခံပေါ့ရှင်များရေဝိကိုင်ဘယ်လိုလုပ်ဝိကိုင်လည်းခံပဲအဲ့ဒါကြောင့်သူကခန္ဓာကိုယ်နဲ့အသက်ကိုမနှခွဲရဘူးခန္ဓာကိုယ်မဲ့နေမယ်ဆိုတရားမကျင်အသက်ကိုမဲ့နေမယ်ဆိုတရားမကျင်အခုရှင်းရှင်းလေးဒါဆောက်တည်ရမယ်လို့ပြောတာမဟုတ်ဘူးကြိုက်ရင်ဆောက်တည်ကြိုက်ရင်ဆောက်တည်တယ်ဒုက္ခမူလီကတစ်ပင်ရင်တစ်ပင်အောက်မှာနေလို့ရှိတဲ့ယဟန်ကိုဒုက္ခမူလီကလို့ခေါ်ပါလေဒုက္ခမူလီကင်ကအဲ့ဒီယဟန်ရဲ့အကြောင်းအင်းကတော့ဆောက်တည်ကြောင့်ဖြစ်တဲ့သမာရဏစေတနာကိုကြတော့ဒုက္ခမူလီကင်ကလို့ခေါ်ပါလေဒုက္ခမူစဉ်တော့ပါပြီပြီးတော့30ကိုခက်လာတယ်အဘောကာတိကင်ကအဘောကာတိကင်လို့ခေါ်ပါတယ်အဘောကာတာမုန်းမရှိတဲ့ဟင်းလင်းမြင်ခုနကသိမအောင်မှာအဘောကဟင်းလင်းမြင်မှနေရမှာမလွယ်ဘူးနေတတ်မိုးရွာနေဘူးတော်တော်မလွယ်တာအဘောကာတိကအမုန်းမရှိတဲ့ဟင်းလင်းမြင်မှနေရှိတဲ့ရန်အဘောကာတိကရန်သူတင်စောက်တည်လို့ခေါ်တယ်အဘောကာတိကင်ကဆိုတာကစောက်တည်ခြင်းနဲ့စေတနာပေါ့နော်ပြီးတော့သောတာနိကင်ကသုတ်တန်သူတင်သောတာနာဆိုတာသုတ်တန်ရဲ့သောတာနိကဆိုတာကသုတ်တန်ရမှာနေသေးရှိတဲ့ဉာဏ်ကိုသောတာနိကဒုတင်ဆောက်တည်သူပေါ့နော်သုတ်တန်ဒုတင်လို့ခေါ်ပါတယ်နော်ပြီးတော့ယထာတတိကင်ကယထာတတ္တဆိုတာကသမထတဲ့အိယနေရာကြောင်းယထာတတိကသမထတဲ့အိယနေရာကြောင်းမှသာနေလို့ရှိတဲ့ဉာဏ်ကိုယထာတတိကဒီနေရာမှာအိမဲ့ဒီနေရာမှာသောတနေရာမကြောင်းဒီကမှဒီကမှပဲဟုတ်ပြီနော်ပြီးတော့နေတင်စီကင်ကနေတင်စီဒုတင်ဒါထိုင်နေတာတက်လောက်ထိုင်တာလုံးဝကြောမချဘူးကြောချလို့မရဘူးဒါထိုင်တဲ့လူတွေအိတ်ချင်းကိုပဲပြီးတော့ထိုင်ချင်းနဲ့နေလေးရှိတဲ့ဉာဏ်ကိုနေလေးစီကလို့ခေါ်ပါတယ်မလွယ်ဘူးဒီလိုကစကုမာလာမထေးဆိုတာဘာရှိတယ်စကုမာလာဆိုတာမျက်စိကိုစောင့်တာပေါ့ဒါပေမဲ့မျက်စိစောင့်တဲ့ဉာဏ်လို့သာပြောတာမျက်စိကန်းတဲ့ဉာဏ်နဲ့ပြာနာပြီးတော့သဘောကျပြီးဉာဏ်သူစဉ်းစားအဲ့ဒါတည်းမဲ့တော့ကိုရစေတဲ့အကြောင်းတရားဆိုတာကြည့်နေလို့မရဘူးကြောချရင်လို့ကပြင်းတယ်ပဲဒီအောင်စမ်းကြည့်ကြောချလိုက်တာနဲ့ပြင်းနေစရာလိုဝင်လာမှမသိဘူးအဲ့ဒါကြောင့်သူကအိတ်ချက်အကျင့်ကိုဖက်လိုက်တယ်လုံးဝအိတ်လို့မအိတ်ဘူးလဲပြီးတော့မအိတ်ဘူးအဲ့ဒါဒီတဲ့စီတော့ကြတော့ဗျာအေးပြက်တာများလာတာအေးပြက်တာများလာတော့ဗျာပြဿနာတက်ပါလေရောအော်ဒီကနောက်ဆုံးမျက်စိပါကန်တာဒါပေမဲ့ရန်လာဖြစ်တယ်ဒီတက်စီသူတယ်မလွယ်ပါဘူးဗျာထိုင်ပြီးတော့နေရမယ်ဖိစားအိမ်လဲထိုင်ပဲလုံးဝလက်အိတ်လို့မရဘူးလဲလိုက်တာနဲ့ဒုတင်ပြည့်တယ်နော်အဲ့ဒါဒုတင်73ပါဒုတင်မြေပုံ3မျိုးဒုတင်ကဒုတအင်ကဒုတကခါထုတ်ဖြစ်စီတယ်ဒီရင်ကဘယ်ဟာအပြည့်ခါထုတ်ဖြစ်စီအပြည့်တဲ့ကိလေသာရှိတဲ့အတွက်တဏှာစားတဲ့ကိလေသာတွေကိုခါထုတ်ဖြစ်စီတဲ့ကိုဒုတဆိုတာကိလေသာကိုပွာထုတ်နေတဲ့ပုံပွာထုတ်နေတဲ့ပုံကိုဘာဖြစ်လို့သူ့ကိုဒုတလို့ခေါ်မှလဲဆိုတော့ဒီရင်ကဘယ်ဟာခေါ်ရမဟုတ်ဘူးဒီရင်ကဘယ်ရှိတယ်ဝိက္ခမနဘယ်ရှိတယ်သမုတ်စေတဘယ်ဒီရင်ကဆိုခဏဝိက္ခမနဆိုအကြာကြီးသမုတ်စေတဆိုတာတက်တက်လုံးတန်တရာတစ်လျှောက်လုံးဥပမာဆိုပါဆိုဗျာသောတာပန်ဖြစ်သွားပြီဆိုတာနဲ့ဒိဋ္ဌိဝိသေဒီတဲ့ဝိသေကိစ္စကိုလေသမုတ်စေတအကျွင်းမဲ့ပြတ်တာအကျွင်းမဲ့ပြတ်တာကြတော့မက်ပုံမှရတာဒီရင်ကကြတော့သီလနဲ့ရတယ်ဝိက္ခမနကြတော့သမာဓိနော်ပဟံတော့ဒီမှာကြတော့ဒီကပဟံနော်ပဟံဘယ်နှခုထပ်ပြောလဲမသိ
မပြောနဲ့ရေကန်လို့ဟုတ်ပြီမပြောဒီမှာဘာသာတရင်ကပံဟုတ်ပြီနော်တရင်ကဆိုတာခဏကိလေသာကိုခဏလေးရပ်တာဟုတ်ပြီနော်ဒုတိယတစ်ခုကဝိခံပနာဝလုံးကြည့်တယ်ကာကြီးအောက်ကခခွေပြီးတော့မအောက်ကဘာကုံပြီးတော့နာငယ်ဝိခံပနာဒီပြတော့မြတ်သူကြတော့အကြာကြီးတရင်ကဆိုတာခဏလေးပန်းဆိုတာပယ်တယ်တရင်ကပန်းကခဏပယ်တာဝိခံပနာပန်းကအကြာကြီးပယ်တာနောက်ဆုံးကသမုတ်စေတာတာမူဝေထိုစာလုံးအောက်ကစာလေဒါတွေသမုတ်စေတာပဟံသူကြတော့အမြင့်ပြတ်ပယ်တာပယ်နေတော့မျိုးအဲ့ဒီတော့ကိုခံပြောမယ်နော်တရင်ကပဟံဝိခံပနာပဟံပြီးရင်သမုတ်စေတာပဟံဆိုတော့ပဟံလုံးကိုရှိပါတယ်ပယ်နေတော့မျိုးဒီတရင်ကပဟံကိုပေါ့နော်ခဏလေးကိလေသာပဲကြည့်သီလဆောက်တည်ရတယ်သီလဆောက်တည်တဲ့ပုဂ္ဂိုလ်ဟာကိလေသာကိုခဏပယ်တယ်စိတ်လုံးမလိုက်ဘူးဒေါသဖြစ်တယ်မဆဲဘူးမရိုက်ဘူးလောဘဖြစ်တယ်တမျက်ပစ္စည်းမယူဘူးအဖြစ်အောင်ထိန်းနေတာမို့လို့သီလဆောက်တည်တဲ့ပုဂ္ဂိုလ်ဟာကိလေသာကိုခဏပယ်တယ်ပြီးတော့တမာတိကြည်တဲ့ပုဂ္ဂိုလ်ကြတော့တမာတိနေရာမှာဇံလို့ထက်လာသမာဓိဇံရတဲ့ပုဂ္ဂိုလ်ကြတော့ကိလေသာကိုအကြာကြီးပယ်ထားတယ်အတွင်းမဲ့မဟုတ်နော်အကြာကြီးပယ်ထားတယ်နောက်ဆုံးသမုတ်စေတာပဲဒါကြတော့ပညာဒါကြောင့်သီလရဲ့သမာဓိရဲ့ပညာရဲ့ပညာနဲ့ဆိုရင်သမုတ်စေတာအကျွင့်ပဲဖြတ်နိုင်တယ်အဲပညာနဲ့ပညာဘေးမှာပေါ့နော်မဲ့ဆက်ထားတယ်မဲ့ပညာနဲ့မှာကိလေသာကိုအကျွင့်ပဲတတ်နိုင်တာဒါဆိုရင်ဗျဥဒ္ဒနာဘုရုဇဉ်ဘုရုဇဉ်ဖြစ်တဲ့အတွက်သမုတ်စေတာပဟံဒီနဲ့ကိလေသာကိုပြင်မဲ့ပယ်နေတာမရှိသေးဘူးပြီးတော့လေသွားလာလှုပ်ရှားနေတဲ့ပုံပုံမို့လို့ဝိက္ခပနအနေနဲ့ပေါ့နော်ကိလေသာကိုအကြာကြီးပယ်ဖို့လည်းမတတ်နိုင်ဘူးဒါပေမဲ့တရင်ကပန်ခဏလေးတော့ပယ်နိုင်တယ်အဲ့ဒါဘာလို့မထင်ရအဲ့ဒါကြောင့်ဝိရိတိခေါ်တယ်ပြောခြင်းနဲ့မပြောဖြစ်အောင်ထိန်းလောက်ခြင်းနဲ့မလုပ်ဖြစ်အောင်ထိန်းတာကြာလာရင်ရှောင်ပြီးတာဖြစ်ပါအဲ့ဒါတရင်ကပန်တော့လေတရင်ကပန်အပြည့်ခါထုတ်ဖြစ်စီအပြည့်ကိလေသာရှိတဲ့အတွက်ခဏလေးပယ်ထားတဲ့ကိလေသာရှိလို့တဏှာစတဲ့ကိလေသာတွေကိုခါထုတ်ဖြစ်စီသူကိုသူကကိလေသာဖဲတဲ့ပုံသူသီလယူရပြီးလူပြည့်ချင်လို့နှက်ပြည့်ချင်လို့မဟုတ်ဘူးလောဘဒေါသမောဟကင်းကျင်လို့ဒါကြောင့်မို့တဏှာစတဲ့ကိလေသာကိုခါထုတ်နေတာမျိုးဒုတလို့ခေါ်ပါတယ်အင်္ဂကအကြောင်းအင်္ဂအဲ့ဒီဒုတပုဂ္ဂိုလ်ရဲ့စောက်တည်ကြောင့်ဖြစ်တဲ့သမာဒနာစေတနာဆိုတဲ့အကြောင်းအင်္ဂလို့ခေါ်ပါတယ်ဒါကြောင့်ဒုတင်္ဂဆိုတာစောက်တည်လို့တဲ့စေတနာပေါင်းလိုက်ပို့လွယ်ပါတယ်နော်ပြီးတော့နံပါတ်2ဒုတင်္ဂမှာဒုတအင်္ဂဒုတကဉာဏ်အင်္ဂလည်းဉာဏ်ပဲကိလေသာတွေကိုခါထုတ်ဖြစ်စီတတ်တဲ့ဉာဏ်ကိုကြတော့ဒုတလို့ခေါ်တယ်ကိလေသာကိုဖြစ်စီနေတာသူ့ရဲ့အကျင့်ကိုကဉာဏ်နဲ့လုပ်ပြီးကျင့်တာပို့လို့ကိလေသာအလိုလိုပါလာတယ်အခုကြည့်လေတခုတခြားမကြည့်နဲ့ပရမိုင်ဒုတင်တခုနဲ့ပဲတော်တော်မလို့ဘူးခွဲတဲ့ကိုထည့်ပြီးတော့စားမှာဘာမှလည်းလောဘနာစရာကိုမရှိဘူးအဲ့ဒါလောဘတတ်နေတာလောဘမပြုတ်တဲ့သိကြတဲ့ဒေါသလည်းမပြုတ်ဘူးမကြည့်မနှက်တဲ့စိတ်မရှိတော့ငါ့ကိုဘာဖြစ်လို့တစ်ခွက်တစ်ထက်ပြီးပြရတယ်ပြောဖို့သူမှမရှိတော့ဘူးအဲ့ဒါကြောင့်ကိလေသာကိုပွာထုတ်နေတဲ့ဉာဏ်တဲ့ဒါကြောင့်မို့ကိလေသာတွေကိုခါထုတ်ဖြစ်စီတတ်တဲ့ဉာဏ်ရှိသွားရှိတဲ့သမာဓနာစာရဟာဒုတင်္ဂသမာဓနာစေတနာပေါ့နော်ပြီးတော့နံပါတ်336မှာဒုတိယမှာဒုတအင်္ဂဒုတကသမာဓနာစေတနာသမာဓနာဆိုစောက်တည်တဲ့စေတနာစေတနာစောက်တည်ခြင်းနဲ့စူပါတော့ပြန်လူတယောက်ပေးခြင်းတွေနဲ့ဒါပေးခြင်းနဲ့စေတနာဒီမှာကျတော့စောက်တည်ခြင်းသမာဓနာဆိုစောက်တည်တာတန်တဲ့ကိုလူတဲ့စောက်တည်ခြင်းစားတဲ့သမာဓနာစေတနာဟာစန့်ကျင်ပဲကိလေသာတွေကိုဖြစ်စေတာလို့ဒုတဒါဆိုရင်ဒုတအဖြေရရှင်းတယ်တခုပဲကိလေသာကိုဖြစ်စေတာဒုတအင်္ဂသီလစားတဲ့အကျင့်သီလစားတဲ့ကောင်းတဲ့အကျင့်ရဲ့အကြောင်းဖြစ်လို့အင်္ဂလို့ခေါ်ပါတယ်ဒါကြောင့်မို့ပတ္တကုလူတဲ့စောက်တည်တဲ့စောက်တည်ခြင်းစားတဲ့သမာဓနာစေတနာစန့်ကျင်ပဲကိလေသာတွေကိုဖြစ်စေတတ်တယ်ပြီးတော့သီလစားတဲ့ကောင်းတဲ့အကျင့်ရဲ့အကြောင်းဖြစ်လို့ဒုတင်္ဂလူကမှတ်ပါကိစ္စမျိုးပေါ်ဒါသုံးချက်ပြောရတယ်
လူတင်ကဆိုတာကခေါင်းပါတယ်ဒီဘာဖြစ်လို့ခေါင်းပါတယ်ခေါ်တယ်လောဘဒေါသမောဟကိုပြအောင်ထူးထားတဲ့အကျင့်မို့နော်လူတင်ရဲ့လက္ခဏာစသည်လူတင်စောက်တည်တဲ့ပုံကိုလူတင်စောက်တည်သူအဲကြောင့်ပုံကိုစောက်တည်ကြောင့်ဖြစ်တဲ့တန်ပြုတ်တရားဓမ္မပြီးတော့လူတင်ကပယ်တဲ့ကံအနဲ့ဝတ္ထုစပြည့်ဟောတော်မူထားတာဖြစ်တယ်ကာကြီးအလုံးစုံသောလူတင်တွေဟာစောက်တည်ကြောင့်ဖြစ်တဲ့သမာဓိစေတနာလျင်မှတ်ကြောင်းလက္ခဏာရှိတယ်ဟုတ်တယ်စောက်တည်ခြင်းမှစောက်တည်ခြင်းလှုပ်ချင်လို့လှုပ်တာလေလှုပ်ချင်ရင်မလှုပ်ဘူးပေါ့ဒါကြောင့်မို့လှုပ်ချင်တဲ့စေတနာနော်သမာဓိစေတနာလျင်မှတ်ကြောင်းလက္ခဏာရှိတယ်ခါွယ်ကုသိုလ်ဘန္တာကိုလွန်စွာလူရတတ်တဲ့လောလောဘတဏကိုဖြစ်စေခြင်းကိစ္စရှိတယ်ဟုတ်တယ်ဒီမှာခန္ဓာမှာဥစ္စာခုနှစ်ခုပါမတော့တယ်ဘုမောအဒုက္ခနဲ့ဒီလိုခန္ဓာမှာဥစ္စာခုနှစ်ခုပါသူတို့ကတရားခုနှစ်ပါခေါ်တယ်သဒ္ဒါလီလာသုဒ္ဓသာဂပညာဟိရိဟောတာပါအလုံးခုနှစ်ချက်ရှိတယ်အဲ့ဒီကုသိုလ်ဥစ္စာတွေကိုတဲ့လူရတတ်တဲ့လူရဲဆိုလောလောပါတယ်လိုချင်တဲ့ပုဂ္ဂိုလ်တယောက်ကအချက်အကြောင်းရှိတော့လှုပ်ချင်တာလို့ဒါပေမဲ့တဲ့လူတင်ကိုစောက်တည်လိုက်ပြီးဆိုတာနေတဲ့လှုပ်ချင်ပါတယ်ဆိုတဲ့တဏှာတွေပြည့်မှတ်မသိပြတ်သွားတာအဲကြောင့်သူကကုသိုလ်ဘန္တာကိုလွန်စွာလူရတတ်တဲ့လောလောဘတဏှာကိုဖြစ်စေခြင်းကိစ္စလူတင်ကိုစောက်တည်ပြီးဆိုတာတရားရဲ့လောဘပါလာလိမ့်မယ်ဒေါသပါလာလိမ့်မယ်မောဟပါလာလိမ့်မယ်တဲ့အဲကြောင့်လောဘဒေါသမောဟပါနေတဲ့လူတင်ကိုစောက်တည်လောဘဒေါသမောဟပေါင်းသွားလို့တယ်မလို့ဘူးသူအလုပ်ကလောဘဒေါသမောဟပါခြင်းဖြစ်နေတယ်ခုနပြောပြီးပြီလေအဲ့ဒါပဲလူတင်ကဘလို့လောဘဖြစ်မှာတော့ဒေါသဘလို့ဖြစ်မှာတော့စောက်တည်မှာနော်မစောက်တည်တော့မရဘူးဒါမျိုးမစားနိုင်ဘူးဆိုတာနဲ့လောဘလိုက်လာပြီးကိုယ်အမျိုးမှစားမှာလောဘလိုက်လာတယ်ဟာကိုဒါမျိုးကျွေးရလားပြောရင်ဒေါသလိုက်လာပြီလောဘပြပြမှမသိဒေါသပြပြမှမသိမောဟလိုက်လာတာဒါပေမဲ့ခွဲထဲမှာရှိတာကိုရအောင်စားမယ်လို့စောက်တည်ထားရင်လိုချင်တဲ့လောဘသူမှမရှိတော့ဘူးနဲ့မကျင်တဲ့ဒေါသကြောက်သွားတယ်လောဘဒေါသမောဟကင်းနေကြတဲ့ကမောဟကင်းတယ်အဲဒါဒုတင်ကတိတ်ထူးဆန်းတယ်ဒီလောတစ်ခုလုံးနေတာနဲ့တင်လောဘဒေါသမောဟကင်းလောဘဒေါသမောဟကင်းအောင်လုပ်တာမဟုတ်ဘူးနော်လုံးရင်းနဲ့ကင်းဟုတ်ပြီနော်ခါငယ်လောဘတဏကင်းဒီအဖြစ်ဟူတော့ညာရှိထင်လာတယ်ဟုတ်တယ်မမလေးအရင်ကကိုယ်ဆယ်မစားခြင်းကိုတရားဆယ်မစားခြင်းကိုအဲ့ဒီစိတ်ကငါမှမရှိတော့ဘူးအလိုတိလာတယ်ပြီးတော့ဂါကြီးအလိုနဲ့ချင်းရောက်ရလေဒီစင်ကြင်ချင်းစားတယ်သူတော်ကောင်းတရားနဲ့ပြီးတော့အကြောင်းရှိတယ်ဟုတ်တယ်ဒီတရားကိုစောက်တည်တဲ့ပုဂ္ဂိုလ်ကလောဘမြင်မှာလောဘကြီးတဲ့ပုဂ္ဂိုလ်မလုပ်ရဘူးလုပ်လို့မရဘူးပြီးတော့ရောက်ရဲလွယ်တဲ့ပုဂ္ဂိုလ်တွေပြီးတော့စင်ကြယ်ချင်းစားတဲ့သူတော်တရားရှိတဲ့ပုဂ္ဂိုလ်ဒီမှာလုံနိုင်တာတဲ့နော်လူတင်စောက်တည်ဌာနများတဲ့ဒါမှမဟုတ်စနစ်ဌာနရှိတယ်ဘယ်လိုပုဂ္ဂိုလ်စီမှာလူတင်ကိုယူမှာလဲပေါ့နော်ဒါတော့ပြန်ပြောလိုက်မယ်ဘယ်ဒုတင်ကိုမဆိုတဲ့စောက်တည်ကျင့်သုံးလို့တဲ့ဆိုရင်မြတ်စွာဘုရားရှင်တတော်ထင်ရှားရှိမယ်ဆိုရင်တရားစီမှာပဲယူရမယ်ဘယ်သူစီမှာမတော့ယူရမလို့တဲ့မြတ်စွာဘုရားပြိဋိမံစံတော်မူရင်မဟာတာဝကထံမှာစောက်တည်ရမယ်မဟာတာဝကကဘယ်လိုဣတိရေရပေါ့ဧကတာဝကမဟာတာဝကဧကတာဝကကမြတ်စွာဘုရားရဲ့လက်ရနဲ့လက်ဝဲကိုဧကတာဝကလို့ခေါ်တယ်မဟာတာဝကကြတော့ဣတိရေရထားတဲ့ပုဂ္ဂိုလ်တွေကိုခေါ်တယ်တနည်းပြောရင်ကဘာတသိန်းပါရမီဖြစ်ခဲ့တဲ့ပုဂ္ဂိုလ်ကမဟာတာဝကဒီအတင်ကြီးကဘာတသိန်းပါရမီဖြစ်ရင်ဧကတာဝကနေ့အတင်ကြီးကဘာတသိန်းဖြစ်ရင်ပေစေကဗုဒ္ဓလေးအသင်ချင်းကဘာသိန်းဖြစ်ရင်သမ္မာသမ္ဗုဒ္ဓအဲ့ဒီလေးခုထဲမှာမပါတဲ့ပုဂ္ဂိုလ်ကပကတိတာဝကသူကြတော့ပါရမီကိုအကြာကြီးဖြည့်စက်မှုဒီဘဝမှာလွတ်ကျင်တဲ့ဆန္ဒရှိတယ်တရားကိုတကယ်ကျင့်လိုက်တယ်တရားရသွားတယ်အဲ့ပုဂ္ဂိုလ်ကြတော့ပကတိတာဝကဟောတယ်နော်အခုပြောတာကမဟာတာဝကမြတ်စွာဘုရားရှင်ပြိဋိဘံဆံသွားခဲ့မယ်ဆိုရင်မဟာတာဝကစီမှာယူပါတဲ့နဲ့မဟာတာဝကမရှိဘူးဆိုရင်ဉာဏ်တာပုဂ္ဂိုလ်စီမှာယူပါဉာဏ်တော့ဆိုတာပကတိတာဝကပြောတာနော်အဲ့ဒီဉာဏ်တာပုဂ္ဂိုလ်ထမ်းမှာဆိုတာအဲ့အပေါ်နားမှာပကတိတာဝကလို့ပြောတာ
အဲ့ဒါတာဝက9မိတာတော့အောက်မှာကအကတာဝကမဟာတာဝကပကတိတာဝကအပေါ်မှာကျတော့သမ္မာသမ္ဗုဒ္ဓပြီးရင်ပိစိကဗုဒ္ဓနော်1ကသမ္မာသမ္ဗုဒ္ဓ2ကပိစိကဗုဒ္ဓ3ကအကတာဝက4ကမဟာတာဝက5ကပကတိတာဝကဟုတ်ပြီနော်မဟာတာဝကကဘာတိပါရမီဖြစ်တဲ့ပုဂ္ဂိုလ်မရှိဘူးဆိုရင်ဉာဏပုဂ္ဂိုလ်စီမှာစောက်ရမယ်တဲ့ပြီးတော့ဉာဏမရှိဘူးဆိုရင်အနာဂတ်မရှိရင်တက္ကရာမရှိရင်သောတာပန်နော်တတိထောင်းနော်နံပါတ်5အထိအရိယာမရှိဘူးဆိုရင်ကိုလာပြီးနံပါတ်6သောတာပန်မရှိဘူးဆိုရင်ပိဋကသုံးပုံဆောင်တဲ့ပုဂ္ဂိုလ်စီပိဋကသုံးပုံဆောင်တဲ့ပုဂ္ဂိုလ်စီဘုမနိုင်ငံမှာတော်တော်ရှားတယ်ဟုတ်ပြီပိဋကသုံးပုံဆောင်ဘုံနာမှာမရှိဘူးဆိုရင်ဘယ်လိုလုပ်မလဲခေါ်ပိဋကသုံးပုံဆောင်မရှိဘူးဆိုရင်ပိဋကနှစ်ပုံဆောင်ရှေ့နှစ်ပုံဆောင်မရှိရင်တစ်ပုံဆောင်ဘုံနာမှာပေါ့နော်ပြီးတော့ကိုတစ်ပုံဆောင်မရှိဘူးဆိုရင်နိကေ5ပါး10မှာတစ်ပါးပါတော့နိကေဆောင်ပုဂ္ဂိုလ်30နိကေဆောင်မရှိဘူးဆိုရင်သက္ကရာလေးလာကြည့်ရှုတဲ့နေရာမှာတက်ကျွမ်းတဲ့ပုဂ္ဂိုလ်သက္ကရာဆိုတာတရားဟောစာပေကိုဆက်ပြီးတော့ definition ပဲဆက်ပြီးတော့ချက်ပြတာပြီးတော့ဆက်ပြသက္ကရာလေးလာတက်ကျွမ်းတယ်မရှိဘူးဆိုရင်ဒုတိယဆောင်ပုဂ္ဂိုလ်ကရန်တာလည်းဟုတ်ချင်မှဟုတ်မယ်ပြီးရင်စာပေတက်တဲ့ပုဂ္ဂိုလ်လည်းဟုတ်ချင်မှဟုတ်မယ်ကိစ္စမရှိပါဘူးတဲ့ဒုတိယဆောင်နေတာကဒုတိယကိုပေးနိုင်တဲ့ပုဂ္ဂိုလ်ကြောင့်ဖြစ်တာပါပဲစနစ်ဒုတိယဆောင်မရှိဘူးဆိုရင်စေတီမှာဖြစ်ရုပ်ဘဝရှိမှဖြစ်ဝတ်ဖြစ်ပြီးတက်တော်ထင်ရှားမြတ်စွာဘုရားကိုလျှောက်ထားတယ်လို့လျှောက်ထားပြီးစောင့်ကြည့်ဖြစ်တော့နိုင်တယ်အဲ့တော့ဒီလိုအဖြစ်ကိုယ့်ရဲ့စိတ်ထဲမှာဘုရားဟာတရှိထင်ရှားရှိတယ်ဆိုတာပုံပေါ်စီလူတွေကလေရုပ်တုကိုကြည့်ပြီးတော့ဘုရားဆိုတာရှိလို့လားကြည့်စနေအောင်ကြည့်လိုက်ဘယ်ပုဂ္ဂိုလ်မှမရှိဘူးဆိုရင်တဲ့ဇေဒီရင်ဖြင့်အဲ့ဒါဇေဒီတက်ပြီးတာတခြားကြောင့်မဟုတ်ဘူးလူတွေကဇေဒီကိုအာရသိတဲ့ခြင်းတာကြည်တဲ့ကြီးဇေဒီရင်ဖြင့်ဆိုတာသူပြင်စောက်နေတဲ့ပုဂ္ဂိုလ်တွေအတွက်ဘုရားမရှိရင်ဘုရားကိုယ်စားရှောက်ပြီးတော့စောက်ပြီးလို့ရအောင်ကုသိုလ်လောကမှာမတည်တဲ့ပုဂ္ဂိုလ်တွေလာပြီးတော့ကုသိုလ်လုပ်လို့ရအောင်ကုသိုလ်လာမလုပ်ဘူးဆိုတာကမှမြင်တာနဲ့ကုသိုလ်ဖြစ်အောင်ဆိုတော့ဇေဒီကိုတက်ပြီးထားတာအားနေလို့ရနေလို့တည်ထားတာမဟုတ်ဘူးရွေးချက်ကသိကောင်းတာပဲအဲကြောင့်ဇေဒီရင်မြင်မှဖြစ်ရုပ်ဘဝရှိမှဖြစ်ရုပ်ဘဝဆိုရုပ်တုလေဟုတ်ပြီနော်ဒါဩဒေသဇေဒီကိုပြောတာဘုရားကိုရွေးပြီးလုပ်ထားတာဝတ်ဖြစ်လိုက်ပါဝတ်ဖြစ်ဆိုတာတမစ်စလေးဆက်ရှိတယ်လဲပမာနိုင်ငံမှာဒီကျင်ဆရာတော်ကြီးဆိုတာရှိခဲ့ဘူးဒီကျင်ဆရာတော်ကြီးကဘုရားကိုအရှိထင်ရှားလို့ထင်တာလေဒုက္ခခြေသွားတောင်းတော်မူတယ်တောင်းတော်မူဆိုတာလှဲနေတာလေဟိုခြေတော့ကိုနှိပ်ပေးနေတာလေတပါးလေအဲ့လိုယူနေလားပေါ့ထင်ပါမှန်တယ်ကိုကိလေသာမှောင်နေကျင်တော့ယူနေမှာပေါ့ကိလေသာကင်းစင်တဲ့စိတ်နဲ့ကြည့်ဟိုသိချင်နေတာပေါ့ဟိုဖះကိုနှိပ်နေတာလေဟိုဒုပြလည်းညောင်းနေမှာပေါ့လေနော်အဲ့ဒါကြောင့်သက်ရှိထင်ရှားဖြစ်မြင်ဖို့ဆိုရင်ကိလေသာကင်းနေတဲ့ဆန္ဒလည်းရှိရမယ်ပြီးတော့ဘုရားလည်းဆိုတာအားလုံး7ယောက်နော်7ယောက်စီမှာဆောက်ကြရမယ်အဲ့ဒါလည်းမြင်ဖို့တဲ့2000နှစ်ကမှတ်ချက်မြည်သည့်ပုဂ္ဂိုလ်မြည်သည့်နေရာမှာကိုမြမသွားပဲမိမိကိုယ်တိုင်လည်းစောက်တည်ကောင်းပါလေဘယ်မှမသွားနိုင်ဘူးဆိုရင်ကိုယ်နေရာမှာကိုယ်လည်းစောက်တည်လို့ရပါတယ်ဒါပေမဲ့သူတစ်ပါးမသိအောင်တွေ့ဝဲသိသိဆိုတာစောက်တည်ရမယ်လူတွေစောက်တည်တယ်ဆိုလူသိဖို့မလိုဘူးနော်မရဘူးပါလာလိမ့်မယ်လူသိပြီဆိုတာလူတွေမဟုတ်တော့လူသိရင်လူတွေမဟုတ်ဘူးဆိုတာပြောတာအခုကြည့်သူတစ်ပါးမသိအောင်တွေ့ဝဲသိသိဆိုတာစောက်တည်ရမယ်ပါလာပါလိမ့်မယ်ဗျာညီကိုနှစ်ပါးကြောင့်ဟောဒီမှာပြောနေတော့ရှိတယ်ပေါ်လာမထေညီတော်နှစ်ပါးရှိတာနောက်တော့မထေရနိတ္တစီတုတင်စောက်တည်နေတယ်နိတ္တဆိုထိုင်တဲ့တုတင်မအိပ်ဘူးအဲ့ဒီအကြောင်းကိုညီတော်မထေရမသိဘူးတဲ့တညမှာပြန်စင်းအကြောင်းနဲ့နောက်တော့မထေထိုင်ရကိုတွေ့လို့တဲစင်းတော့တက်စီလက်လာရှုပ်တယ်အိုးသူ့ကိုထိုင်နေတွေ့လိုက်လို့နိတ္တစီတုတင်စောက်တည်နေသလားလို့မေးလိုက်တယ်တဲ့သူ့ညီကနေတော့နောက်တော့ဒီတိုင်းထိုင်နေတာကြည့်သွားတယ်တုတင်စောက်တည်နေတာလားလို့မေးလိုက်တယ်နောင်တော်မထေရကတုတင်စောက်တည်တာနဲ့ပတ်သက်ပြီးသူတစ်ပါးမသိဆိုတဲ့အတွက်ချက်ချင်းပြလိုက်တယ်အကြည့်တော့
你个引导嘛，然后路某喏，人，你个引进到嘛，第没看呀，好是呀呗。然后看加嘛的，哎，你对我变没少的，都你也是的嘛，哦，我个有点少的了，我不会都听多了，哎，都听别人那嘛，我变少的了，ဒီဝတ္ထုကြတော့ဝိသုဒ္ဓိမေမဟာဒီကမှာပေါ်ပြထားတဲ့ဝတ္ထုပါပဲသူတင်ဆောင်ပုဂ္ဂိုလ်တွေဟာမိမိစောက်တည်ချတဲ့သူတင်ကိုသူများမသိအောင်ပြည့်ဝသိသိစွာစောက်တည်လေရှိကြောင်းတာရကပြတဲ့ဝတ္ထုပါတဲ့ညီကိုရင်းတော့မှသိမခံလို့ဆိုရင်ဗျာဘာဖြစ်လို့ဒါရင်ဒီခံမှာတော့ရှင်များဘာလို့လဲဘာပဲလို့လို့ပေါ့ပြီးတော့သိဆက်စုရှင်များဘာလို့လဲအားလုံးလို့ပေါ့ဘုန်းကြီးကသူများကိုဒီမပေးရပါဘူးလို့ပြောတာဟုတ်အဲ့ဒါကိုမေးတယ်ရှင်များပဲချင်းနားယူလေဆရာတော်အနာယူနေပြီချက်မှဘာလို့မသိဘူးဘုန်းကြီးဆိုတာတော်တော်ဆင်ပြေတယ်ပြောမှာပေါ့နော်ဘယ်သူမှမသိအောင်နေတာဘာလုပ်နေတယ်ဆိုတာကိုလည်းသူသိစရာမလိုဘူးအဲ့မဲ့ဦးဇင်းတို့ကလူတင်စောက်တတာမဟုတ်တယ်ပြောရတာပေါ့ဟုတ်စင်ဖုန်းမစ်ကော့တွင်တင်ဆက်ပြီးတခါကြီးစာတင်နေလို့ဟောလူတင်စောက်တတာမဟုတ်တော့ပြန်ပြောလို့ရတာပေါ့လူတင်စောက်တပြောလို့မရဘူးနော်အဲကြောင့်လူတင်စောက်တတာလားဘာလားမသိရင်ဘာမှမပြောတာအကောင်းဆုံးပဲနော်လူတင်73ပါးကိုအကျက်ထပ်ချက်ပြမှာပါလူတင်တစ်ချိန်တော့ကျွန်တော်သင်ပေးမှာပေါ့နော်အဲကြောင့်မို့ကိုယ့်အိမ်မှာနေနေလည်းပဲကိလေသာကင်းအောင်လုပ်လို့ရတဲ့အကျင့်တွေရှိနေတယ်ဆိုတော့မမေ့ပါနဲ့နော်တင်နေကိုထိုင်မျက်စိမှိတ်ပြီးလက်တင်ပြီးအာနာပါနာရှုနေမှာနိဗ္ဗာန်ရောက်ကြောင်းကျင့်မဟုတ်ဆိုတော့ယုံကြည်ထားလိုက်ကိုစားနေတဲ့သမင်းကိုထိုင်တဲ့နေရာလည်းပဲနိဗ္ဗာန်ရောက်ကြောင်းအကျင့်ဖြစ်စေနေတယ်ဆိုတော့မမေ့နဲ့တော့ကိုစားတဲ့ခွဲရလည်းပဲပါတယ်မလားပရမိုင်ဒူတင်ဆိုတာလေဟိုးပရမိုင်ဒူဘယ်လိုတွေးတောင်လားဗျာဘာမှကိုပြောလို့မရပါလားဗျာဟုတ်ပါပြီဗျာသူရဲ့အချိန်မှာဆိုဆက်မှာပေါ့နော်နိဗ္ဗာန်ရောက်ကြောင်းအကျင့်ဆိုတာအမျိုးမျိုးရှိတယ်ဆိုတော့ယုံကြည်ရဖို့ပါဒါလုံးမှဆိုတာမဟုတ်ဘူးနော်ဘာလို့လုပ်တဲ့လုံးကကိလေသာကင်းမယ်ဆိုရင်လုပ်လို့ရတာကြီးပါပဲနော်အဲကြောင့်တရားချစ်ခင်သူတော်စင်များမိမိတို့ဘဝရရှိစဉ်ကာလလေးမှာလောဘဒေါသမောဟကင်းအောင်တရားတွေကင်းနိုင်ကြပါစေတရားကျင့်ပြီးတော့သစ္စာလေးပါးမြတ်တရားကိုပိုင်းခြားခြင်းနဲ့သိမြင်ကတရားစာရှိတဲ့အရိယတော်မြတ်မောပြဖြစ်တဲ့နိဗ္ဗာန်ကိုလင်းမြန်စွာမြေမောက်ပြုနိုင်သောသူတော်ကောင်းများဖြစ်ကြပါစေကုန်သတည်းဗုဒ္ဓသာသနာစီရံတေချတုဗုဒ္ဓသာသနာစီရံတေချတုဗုဒ္ဓသာသနာစီရံတေချတုသာဓုသာဓုသာဓုနေသူဒီနနာများကိုခြင်းမှာဆင်ခြင်းတာကြောင့်